အားလုံးပဲမင်္ဂလာညချမ်းလေးပါအားလုံးပဲမင်္ဂလာပါနော်ကဲငွေတွေဝင်ကြပါစေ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 နော်မင်္ဂလာပါတော်ခင်ချမ်းသာကြီးကြီးမင်္ဂလာပါနော်မင်္ဂလာညချမ်းလေးပါကဲပန်းဝါနဲ့နွားနုကတ်မယ်တပည့်သုံးကတ်စီဝါတက်ပန်းဝါနဲ့နွားနုကတ်မယ်နော်အားလုံးပဲမင်္ဂလာညချမ်းလေးပါဗျာအားလုံးပဲပန်းအဝါကတော့ဒီလိုမျိုးတစ်ခတ်ကိုနော်ဒီလိုမျိုးတစ်ခတ်ကိုဆရာတို့ရောင်းချပေးတာဖြစ်ပါတယ်နော်ဒီလိုမျိုးတစ်ခတ်ကိုရောင်းချပေးတာဖြစ်ပါတယ်ဒီလိုမျိုးတစ်ခတ်မှာအပွင့်နေဆယ်ပွင့်ကျော်ပါပါတယ်เนาะဒီလိုမျိုးတစ်ခတ်မှာအပွင့်နေဆယ်ပွင့်ကျော်ပါပါတယ်ဒီလိုမျိုးတစ်ခတ်မှာအပွင့်နေဆယ်ပွင့်ကျော်ပါပါတယ်เนาะဒီလိုမျိုးတစ်ခတ်ကိုရောင်းချပေးတာဖြစ်ပါတယ်เนาะဒါသစ္စာပန်းလေးဖြစ်ပါတယ်ဒီလိုမျိုးတစ်ခတ်ပါเนาะတချို့ကမှားနေတယ်ဒီလိုမျိုးအခက်ပေါင်းဆယ်ခတ်ရောင်းချပေးရဆိုပြီးထင်နေကြတယ်တချို့ဓမ္မမိတ်ဆွေတွေကမှားနေတယ်เนาะဒီလိုမျိုးတစ်ခတ်ကိုအပွင့်ဆယ်ပွင့်ကျော်ပါတာပါเนาะအဲ့ဒါမျိုးရောင်းချပေးတာဖြစ်ပါတယ်မင်္ဂလာပါเนาะခေါင်းလောင်းလေးကတော့ငွေဝင်ခေါင်းလောင်းလေးကတော့လုံးဝပစ္စည်းเนาะပြတ်ထွက်သွားပါတော့မယ်เนาะငွေဝင်ခေါင်းလောင်းလေးကเนาะဆရာတို့အားလုံးပေါင်းပေါ့เนาะအလုံး30အလုံး30အော်ဒါကျင်ထားတာ12လုံးပဲကျန်တော့တယ်เนาะဝင်ဝင်နဲ့ဝင်ဝင်နဲ့အတွက်တဲ့မင်္ဂလာပါအားလုံးပဲဝင်ဝင်နဲ့အတွက်တဲ့နော်ထထတလဲလဲပြန်မှားကြတဲ့ဓမ္မမိတ်ဆွေတွေကိုလည်းတွေ့ရတယ်ဈေးရောင်းအရန်ရောင်းကောင်းတဲ့အတွက်တဲ့နော်ဒီဝင်ဝင်ခေါင်းလောင်းလေးကိုလိုချင်ပါတယ်ဆိုပြီးတော့မှဆန်ဆိုင်ဝန်စီရင်ပေးထားတယ်ဝင်ဝင်ခေါင်းလောင်းလေးဟာအရန်ဈေးရောင်းကောင်းတယ်ဆိုတော့ feedback ကောင်းများများစွာရရှိထားတယ်နော်မထတ်တောင်မှကိုဈေးရောင်းနဲ့လိုက်မှစပြီးတော့မှတီးနေပြီနော်မမထထမဟုတ်တော့မဟုတ်စိတ်ရောင်းနဲ့လိုက်မှာစပြီးတော့တီးနေပြီเนาะမမမေပကြီးလည်းစိတ်ရောင်းနဲ့လိုက်မှာတီးနေတယ်เนาะ online shop ရောင်းတဲ့သူတွေတော်တော်များများဈေးရောင်းတဲ့သူတွေတော်တော်များများအပြင်မှာဈေးဆိုင်ဖွင့်ထားပြီးဈေးရောင်းတဲ့သူတွေတော်တော်များများကလည်းဒီဝင်ဝင်ဈေးတဲ့ခေါင်းလောင်းလေးကိုအင်မတန်မှာဒါလုံးဝလက်ရွှင်ဈေးတဲ့ခေါင်းလောင်းလေးအဖြစ်နဲ့အသုံးပြုလာကြပြီပေါ့เนาะဒါဆက်ဆန်းဝိုင်းရလည်းဆရာရဲ့ပါရမီလေးနဲ့တက်တလောက်မှတ်တလောက်ပေါ့เนาะဆရာရဲ့ပါရမီလေးနဲ့တက်တလောက်မှတ်တလောက်ဟုတ်အတန်တိုးရဲ့ငကြက်ကလေးနဲ့ကြည့်ရှုပေးပါနော်ကျေးဇူးပြု၍ဆန်ဆန်းဝိုင်းကလည်းဆရာရဲ့ပညာလေးနဲ့တက်တလောက်မှတ်တလောက်နော်တက်တလောက်ဖတ်တလောက်လေးနော်တေချာလေးငွေဝင်စီဖို့အတွက်ကိုစီမံပေးထားတာဖြစ်ပါတယ်နော် feedback ကောင်းများစွာတော့ရရှိထားတယ်အင်မတန်ဈေးရောင်းကောင်းတယ်ဆိုတဲ့ feedback တွေများစွာရရှိထားတယ်အားလုံးပေါင်း12လုံးပဲကျန်တော့တယ်နော်အော်ဒါမှာထားပေးတာတစ်ခေါက်တစ်ခေါက်ကိုအလုံး30ပေါ့နော်တစ်ခေါက်ကိုအလုံး30တစ်ခေါက်ကိုအလုံး30အော်ဒါမှာထားပေးတာဟုတ်မင်္ဂလာပါခင်ဗျာနော်အော်ဒါမှာထားပေးတာ12လုံးပဲကျန်တော့တယ်နော်ဒီနေ့ like ကလေးမှာတနာယီတိတိရောင်းချပေးမှာဖြစ်ပါတယ်နော်ခွန်ခွဲတိရောင်းချပေးမယ်နော်12လုံးပဲကျန်ပါတော့ရင်မှာယူခြင်းနဲ့ဆိုလို့ရှိရင်မှာထားလို့ရပါပြီနော်ခေါင်းလောင်းလေးပေါ်မှာငွေဝင်စေတဲ့နော်အဆောင်ရေတရာလေးတေချာလေးဆရာဆန်းဝမ်းရဲ့ပညာလေးနဲ့ပါရမီပညာလေးနဲ့ဆွဲထားပေးတာဖြစ်ပါတယ်နော်လက်ရွှင်ငွေဝင်စေဖို့အတွက်ကိုပါရမီလေးနဲ့တေချာလေးဆွဲထားပေးတာဖြစ်ပါတယ်ခေါင်းလောင်းလေးက12လုံးပဲကျန်တော့တယ်နော်มาลุยาบาบีมาทาลุยาบาบีเนาะคาวลองนี่เหมือนวินดีได้คาวลองนี่ဖြစ်ပါတယ်ဟုတ်เมปုံฉิดเดဟုတ်เกบาเมปုံฉิดมิงลาบาဖြေจาไปပါมั้ยအခုลายောက်ပြီးဖြေจาไปပါมั้ยเล่ๆဝင်มิงลาบาခင်ဗျာဟုတ်6ซุซุงวนคาวคาวลองนี่บลาวเลยဟုတ်เกบาลายောက်ဖြေจาไปပါมั้ยอเล่จาลีเนาะအလဲကြလေးပါခိတခဏစောင့်ဆိုင်လေးပါအလဲကြလေးဖြည့်ကြပေးပါမယ်နော်လုံးဝဒါဆရာစီကနေနိဗ္ဗာန်စောဆရာဆိုင်ဝန်စီကနေမှာဘူးတဲ့သူတွေတိမာပါနော်ဆရာက customer king နော်ဈေးဝယ်ရဲ့ service ကိုအင်မတန်မှနှွေးထွေးချစ်ခင်စွာဖြင့်ဆောင်ရွက်ပေးတယ်ဆိုတာဆရာစီကနေပြီးတော့မှနိဗ္ဗာန်ကုန်နေမှာယူဘူးတဲ့သူတိုင်းအားလုံးတိပါတယ်နော်တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရောင်းချပေးတယ်ဆိုတာ customer တိုင်းအားလုံးတိပါတယ်နော်အလုံးမောင်12လုံးပဲကျန်တော့တယ်เนาะလာရောက်ဖြည့်ချပေးပါပြီเนาะဟဲ့ဖြည့်နေပြီဟဲ့ဟိုကเนาะဒီမှာရုံးအဖွဲ့သားတွေဖြည့်ပေးနေပြီเนาะဟုတ် Messenger မှာလည်းလာမှာလို့ရတယ်เนาะ
မစင်ညာမှာလည်းလာမှာလို့ရပါတယ်ဝင်ဝင်ခေါင်းလောင်းလေးဆက်နှလုံးပဲကြံတော့တယ်เนาะဈေးရောင်းကောင်းတဲ့အတွက်တဲ့အရန်ကို feedback ကောင်းများစွာရရှိထားတဲ့ဝင်ဝင်ခေါင်းလောင်းလေးဖြစ်ပါတယ်လက်ခေါ်ဝင်ဝင်ခေါင်းလောင်းဖြစ်ပါတယ်အရန်ကိုဒါမမထွက်ထွက်မဟုတ်ဘူးလေဒါစပြီးတော့เนาะတီးနေပြီမမမင်းပကြီးလည်းစပြီးတီးနေပြီဈေးရောင်းအရန်ရောင်းကောင်းတာเนาะသူတို့ကတော့ဒါမင်းသမီးတွေဖြစ်တဲ့အတွက်စိန်နေပေါ့เนาะထောင်ချီတော့စိန်နေရောင်းကြတာဖြစ်တဲ့အတွက်ပေါ့เนาะအရန်ရောင်းရတာဒါအားလုံးလည်းမြင်နေလीเนาะပြိတက်တွေအားလုံးလည်းမြင်နေဇော်ဇော်ကောက်ပါရှင်မင်္ဂလာပါဆက်တွေ့ပေးပါမယ် Messenger မှာလာရောက်ဆက်တွေ့ပါမယ်ခဏလေးစောင့်ပေးပါเนาะတောက်လျှောက်ပြန်ပေးတယ်เนาะနောက်က Admin ကတောက်လျှောက်ပြန်ပေးနေပါလေဟုတ်ဒေါ်မေဦးခင်မင်္ဂလာပါအဲ့တော့ဆက်နှလုံးပဲရှိတော့တယ်เนาะဒီနေ့ Like ကလေးမှာချက်ချင်းမှာထားပေးပါနောက်တစ်ခေါက် Order ဆိုလို့ရှိရင်နောက်တစ်ပတ်10ရက်လောက်စောင့်ရမှာမို့လို့ပါเนาะနောက်တစ်ခေါက် Order ထပ်စောင့်ရမယ်ဆိုလို့ရှိရင်ပစ္စည်းဆက်နှလုံးပစ္စည်းပြတ်ထွက်သွားလို့ရှိလို့ရှိရင်နောက်တစ်ချိန်ဆိုလို့ရှိရင်10ရက်လောက်စောင့်ရမှာမို့လို့เนาะအဲ့တော့ဒီနေ့ like ကလေးမှာ delivery လဲ free ရအောင်လေးเนาะ28ရက်ဆိုတော့နောက်ထပ်3ရက်ပဲကျန်တော့တယ်เนาะအင်တိုင်းယာရောက် Ryan Express delivery ရောက်တဲ့မြို့နယ်တိုင်းကိုနိဗ္ဗာန်စောဆရာဆန်းဝမ်းကအင်တိုင်းယာရောက်အခမဲ့ပို့ဆောင်ပေးနေပြီเนาะအင်တိုင်းယာရောက်အခမဲ့ပို့ဆောင်ပေးနေပါပြီ KP လေးနဲ့လွှဲလိုက်ရုံပဲเนาะ KP လေးနဲ့လွှဲလိုက်ရုံပါပဲဟောကဝင်ရဲတဲ့ဘော်လေးပုံလေးတောင်းယူပေးပါဦးဒီလိုတည်း size ဟောဆိုင်းပုံလေးဆိုင်းပုံလေးဟုတ်ဆေးမခိုင်းမင်္ဂလာပါဟုတ်ဆက်နှလုံးမဲ့ကြံတော့တယ်เนาะဆက်နှလုံးမဲ့ကြံတော့တယ် delivery free เนาะ Royal Expert delivery ရောက်တဲ့မြို့နယ်တိုင်း delivery ဒီလကုန်ဒီ delivery free ဖြစ်ပါတယ်ဆရာခိုင်းတိုင်နေတဲ့ဟာလေးဒီဟုတ်တယ်တစ်ချက်ကြည့်လိုက်ဆရာပုံလေးဒီဟုတ်တယ်ဘောဟာเนาะ KP လေးနဲ့မှာယူရရှိနိုင်ပါပြီเนาะ KP ဖုန်းနံပါတ်ကလေးရတော့ဟုတ်ဓမ္မမိတ်ဆွေများကိုခိုင်းပါရောကျောင်းနာလားဟုတ်ထိုင်းမှာထိုင်းကိုလည်းပို့ပေးနေเนาะမင်္ဂလာပါထိုင်းနိုင်ငံကဓမ္မမိတ်ဆွေများမင်္ဂလာပါစวัสดีครับမင်္ဂလာပါစวัสดีครับမင်္ဂလာပါเนาะထိုင်းနိုင်ငံကိုလည်းပို့ဆောင်ပေးပါတယ်เนาะအရန်ဈေးရောင်းကောင်းတယ်မမထွက်ထွက်မဟုတ်ဘူးလေအားလုံးတွေ့ကြမှာပါမမထွက်ထွက်မဟုတ်ဘူးရဲ့ live မှာလည်းအားလုံးတွေ့ကြမှာပါစိတ်နေရောင်းရတာထောင်နဲ့ချီပြီးရောင်းရတာမမထွက်ထွက်မဟုတ်ဘူးရဲ့ live မှာလည်းအားလုံးတွေ့ကြမှာပါเนาะဘယ်လိုရောင်းရလဲဆိုတော့ဈေးတွေဘယ်လောက်ထိရောင်းကောင်းလဲဆိုတော့အားလုံးတွေ့ကြမှာပါမမမေပကြီးရဲ့ live မှာလဲစိတ်ကြီးဘလို့ရောင်းရတယ်ဆိုတာเนาะဒီငွေဝင်ခေါင်းလောင်းရဲ့အစွမ်းဟာစိတ်ကြီးဘလောက်ထိရောင်းရတယ်ဆိုတာเนาะပြိဿများအားလုံးတွေ့မှာပါเนาะဒါကြောင့်မလို့ဆရာဆိုင်းဝိုင်းကလုံးဝဒီငွေဝင်စီနဲ့ခေါင်းလောင်းလေးအပေါ်မှာเนาะအိမ်မှာလက်ဝင်အောင်တီးလို့ရလားလက်လက်ဝင်ရတာပေါ့အိမ်မှာလက်ဝင်အောင်ရတာပေါ့เนาะရတာပေါ့ဆက်နှလုံးမဲ့ကြံတော့တယ်เนาะဆရာတို့ဒီနေ့ live မှာတခါလေးအမြန်ဆုံးဝင်ထားလိုက်တော့เนาะဆက်နှလုံးမဲ့ကြံတော့တယ်เนาะနောက်ထပ်တစ်ချောင်းပစ္စည်းထပ်မှာဘူးကကြာဆရာတို့10ရက်လောက်စောင့်အောင်ပါဟုတ်မြောင်းလီကိုပို့ပေးပါတယ်ခင်ဗျမြောင်းလီကိုလည်း Ryan နဲ့เนาะဆရာဒီလောက်ကုန်တဲ့အထိအခမဲ့ပို့ဆောင်ပေးတယ်အိမ်ရောက်အခမဲ့ပို့ဆောင်ပေးပါတယ်ငွေဝင်ခေါင်းလောင်းလေးဖြစ်ပါတယ်ဆရာဆိုင်းဝမ်းရဲ့เนาะပါရမီနဲ့เนาะငွေဝင်ဈေးဖို့အစီအမံလေးပြုလုပ်ပေးထားတာပါခொနည်းသားသမီးတွေဈေးရောင်းကောင်းစေခြင်းနဲ့စေတနာလေးနဲ့ပြုလုပ်ပေးထားတာဖြစ်ပါတယ်เนาะခொနည်းသားသမီးတွေကိုဈေးရောင်းကောင်းစေခြင်းနဲ့ငွေဝင်စေခြင်းတာနိဗ္ဗာန်သောဆရာဆိုင်းဝမ်းရဲ့စေတနာပါเนาะဆရာဆိုင်းဝမ်းရဲ့စေတနာဖြစ်ပါတယ်နော်ဈေးရောင်းကောင်းစေခြင်းနဲ့ငွေဝင်စေခြင်းနဲ့ဈေးရောင်းကောင်းစေခြင်းနဲ့နော်မန်းစော်ရေးမင်္ဂလာပါဆက်နှလုံးမဲ့ကြံတော့တယ်နော်အားလုံးပဲနော်ဟုတ်ငွေဝင်ခေါင်းလောင်းလေးဆက်နှလုံးမဲ့ကြံပါတော့တယ်နော်အဲ့တော့ငွေလွှဲရမယ့်နံပါတ်ကလေးကိုပြပေးမယ်နော်ငွေလွှဲရမယ့်နံပါတ်ကလေးကတော့ဒီနံပါတ်ကလေးဖြစ်ပါတယ်96448001ဟုတ်ကဲ့ပါကြဲကလေးရေဟုတ်လာရောက်ဖြေချပေးပါမယ်မက်ဆေ့ချာလေးကိုလာရောက်ဖြေချပေးမယ်เนาะခဏလေးစောင့်ပေးเนาะဟုတ်ချစ်ခင်လေးစားကျေးဇူးတင်ပါတယ်ခဏလေးစောင့်ပေးเนาะအလဲကြတောက်လျှောက်အက်ဒမင်ကဖြေပေးနေတယ်เนาะမင်္ဂလာပါဟုတ်ပိုင်းစုံခါမင်္ဂလာပါခင်ဗျဟုတ်ကဲ့ပါနန်းနောင်ဟွန်မင်္ဂလာပါเนาะအဲ့တော့ဒီနံပါတ်ကလေးကိုလွှဲပေးပါ KP အကောင့်နံပါတ်စာနီအောင်ဖြစ်ပါတယ်ငွေလိမ်နဲ့အကောင့်တူကြီးအရန်များတဲ့အတွက်ဆရာကဒါไซบုတ်လေးကိုเนาะကန်ကြပေးတာဖြစ်ပါတယ်ဝိတ်ပေးเนาะစာနီအောင်နာမည်နဲ့ဖြစ်ပါတယ်အကောင့်ကြီးရှိတယ်เนาะ passport 6လုံးခံစရာမလိုဘူးเนาะကဏ္ဍ6လုံးခံစရာမလိုပါဘူးเนาะအကောင့်နဲ့ကိုဓာတ်ရိုက်ထည့်လို့ရတယ်เนาะအကောင့်နဲ့ကိုဓာတ်ရိုက်ထည့်လို့ရပါတယ်ဒီနံပါတ်နဲ့လွှဲပေးလို့ရပါတယ် KP လေးနဲ့မှာယူရရှိနိုင်ပါပြီเนาะတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဈေးလေးရောင်းချပေးပါတယ်เนาะတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဈေးလေးရောင်းချပေးပါတယ်။96448001ကဇာနီအောင် KB အကောင့်လေးကိုငွေလေးလွှဲပေးလို့ရပါတယ်เนาะ။ဝေပေးရလဲဇာနီအောင်အကောင့်လေးကိုဝေပေးလို့လဲငွေလေးလွှဲလို့ရတယ်เนาะ။ငွေလေးလွှဲပေးလို့ရပါတယ်။အလုပ်တော့လုပ်ရမယ်เนาะ။ဟုတ်ရန်ကုန်အိမ်ရောက်ပို့ပေးပါတယ်။ဟုတ် delivery free လေးနဲ့ပါเนาะ။ရန်ရင်မင်္ဂလာပါ။ရန်ကုန်အိမ်ရောက်ပို့ဆောင်ပေးပါတယ်။ဆက်နှလုံးမဲ့ကြံတော့တယ်เนาะ။ဟုတ်ပြိတ္တညာဆက်နှလုံးမဲ့ကြံပါတော့တယ်။အားလုံးပဲမင်္ဂလာညချမ်းလေးပါเนาะ။ဆက်နှလုံးမဲ့ကြံပါတော့တယ်ခင်ဗျ။
နော်ဆက်နှလုံးမဲကြံမာတော့တယ်ကျွန်တော်တို့နော်ဆက်နှလုံးမဲကြံမာတော့တယ်ခင်ဗျဆက်နှလုံးမဲကြံမာတော့တယ်ဟုတ်ကဲ့ပါချွန်ရွေးရေးလာရောက်ဆက်တွေ့ပါမယ်မင်္ဂလာပါဟုတ်ကဲ့ပါနော်မင်းမြန်ကြတဲ့အတွက်လည်းစိတ်ဝင်စားမင်းမြန်ကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်နော်စိတ်ဝင်စားမင်းမြန်ကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လာရောက်ဖြေချပေးပါမယ်မင်းတစ်ကလည်းဘယ်တော့လဲဆရာကြီးတဲ့ဟုတ်ကဲ့ပါဖြေချပေးပါမယ်နော်အလဲကြတောက်လျှောက်ဖြေချပေးနေပါလေနောက်မှာအပင်တွေတောက်လျှောက်ဖြေချပေးနေပါလေနော်ဟုတ်ကဲ့ပါငွေလွှဲရမယ့်အကောင့်ကတော့ဒီဖုန်းနံပါတ်လေးဖြစ်ပါတယ်ငွေလွှဲရမယ့်ဖုန်းလေးကတော့ဒီဖုန်းလေးဖြစ်ပါတယ်နော်ဇာနီယံအကောင့်နဲ့နော်ငွေလွှဲလို့ရပါတယ် KP လေးနဲ့ငွေလွှဲလို့ရပါတယ် Wave Money လေးနဲ့ငွေလွှဲလို့ရပါတယ်နော်အကောင့်နဲ့ direct ထည့်ပေးပါနော်လာကုန်တဲ့အချိန်အိမ်အရောက်လုံးဝအခမဲ့ပို့ဆောင်ပေးနေပါတယ်နော် delivery လုံးဝပေးစရာမလိုပါဘူးdelivery ကလုံးဝပေးကြမလို့ပါဘူး Royal Express delivery ရောက်တဲ့မြို့နယ်တိုင်းကိုအခမဲ့မြေတားဖြင့်ဆရာဆိုင်ဝန်းကဒီလောက်ကုန်တဲ့အထိဆောင်ရွက်ပေးနေပါတယ်เนาะမြေတားလက်ဆောင်တုံ့ပြန်တာပါပို့ကလုံးဝပေးကြမလို့ပါဘူးခင်ဗျာเนาะ2500 3000 5000 6000 8000လုံးဝပေးကြမလို့ပါဘူးเนาะဟုတ်ကဲ့ပါ delivery freely နဲ့ဆရာဆိုင်ဝန်းရောင်းချပေးတာဖြစ်ပါတယ်လောက်ကုန်ကြီးเนาะဒီနေ့28ရက်ပါနောက်ထပ်လောက်ကုန်ကြီးရပါဦးမယ်เนาะဆက်နှလုံးကြံပါလေးတယ်အလုံးပေါင်းဆက်နှလုံးကြံပါလေးတယ်เนาะငွေဝင်ခေါင်းခေါင်းကြီးရပါမယ်เนาะဟုတ်တကယ်ကို feedback ကောင်းများစွာရရှိထားတယ်เนาะမမချက်ချက်ပုံဦးလေးစတင်ပြီးတော့ငွေဝင်ခေါင်းခေါင်းလေးတီးနေပြီတိန်းခေါင်းချီဖို့ရောင်းရတယ်မမမေပကြီးလည်းเนาะငွေဝင်ခေါင်းခေါင်းလေးတီးနေပြီတိန်းကိုထောင်နဲ့ချီပြီးရောင်းရတယ်เนาะအရန်ကိုဈေးအောင်ကောင်းနေတဲ့ငွေဝင်အဆောင်ခေါင်းခေါင်းလေးဖြစ်ပါတယ်စင်စင်ဆိုးတဲ့မင်္ဂလာပါဟုတ်ဆရာလာရောက်ဖြေချပေးပါမယ်ဒေါ်ကြည်မြင့်မင်္ဂလာပါဖြေချပေးပါမယ်ခင်ဗျာအခုချက်ချင်းအက်ဒမင်လာပါပြီเนาะလာရောက်ဖြည့်ချားပေးပါမယ်เนาะဟုတ် messenger လေးကိုလည်းကြွရောက်ကြွလန်းခဲ့ပေးပါဦးเนาะ messenger လေးကိုလည်းကြွလန်းခဲ့ပေးပါဦးအားလုံးပဲမင်္ဂလာပါလို့နှုတ်ဆက်ပါတယ်เนาะဝင်ဝင်စီမဲ့နံပါတ်ဟာငွေလွှဲရမဲ့နံပါတ်ကလေးကိုဒီမှာเนาะတေချာလေးကင်ပြပေးထားပါတယ်ငွေလွှဲရမဲ့နံပါတ်ကလေးကိုကင်ပြပေးထားပါတယ်เนาะခေါင်းလောင်းလေးကဈေးအရန်ကောင်းကောင်းနေတာပါเนาะဆရာဆန်းဝန်းကဒီခေါင်းလောင်းလေးအပေါ်မှာအစီအမံလေးပြုလုပ်ပေးထားပါတယ်ခொနည်းအသားသမီးတွေအတွက်ကိုဝင်ဝင်စီခြင်းနဲ့လက်ရွှင်စီခြင်းနဲ့စိတ်စေတနာလေးနဲ့ပါเนาะတောင်းချပေးတာပါနိဗ္ဗာန်ကုန်လေးကိုဆရာရဲ့ပါရမီလေးနဲ့ပေါင်းပြီးတော့မှခொနည်းသာသမီတွေလက်ရွှင်စေဖို့အတွက်လက်လာပါလေးတွေရွှင်လန်းစေဖို့အတွက်ကိုဒါစီမံပြီးရောင်းချပေးတာဖြစ်ပါတယ်เนาะဒါဆက်နှလုံးမဲကြံပါတော့တယ်เนาะငွေလေးမြ мян လွှဲပြီးမှားထားလိုက်လို့ရတယ်เนาะဆက်နှလုံးမဲကြံပါတော့တယ်ဆက်နှလုံးမဲတစ်ခေါက်တစ်ခေါက်ဆိုလို့ရှိရင်ဆရာကအလုံး30မှာတယ်တထိုင်နဲ့ထဲကုန်တာတစ်ဖြတ်ထဲကုန်တာဘာဆိုဓမ္မမိတ်ဆွေတချို့ဆိုလို့ရှိရင်၃လေးလုံးတစ်ပြိုင်နဲ့ထဲယူတာအရန်ကိုသဘောကျလို့တဲ့ဟိုမဲဆွေလေးကိုပါလက်ဆောင်ပေးတာမို့လို့တဲ့နော်အိမ်ရောက်ငွေချေရလာတယ်ဟုတ်ရန်ကုန်မြို့တွင်ရပါတယ်ခင်ဗျဒေါ်မီမီရေမင်္ဂလာပါခင်ဗျရန်ကုန်မြို့တွင်ရပါတယ်ခင်ဗျထောက်အော်လီဗာခင်းနဲ့မင်္ဂလာပါခင်ဗျရန်ကုန်မြို့တွင်ဆိုရင်အိမ်ရောက်ငွေချေရပါတယ်ခင်ဗျဟုတ်နယ်လေးကတော့မရလို့ပါနော်နယ်လေးကတော့အိမ်ရောက်ငွေချေမရလို့ပါရန်ကုန်မြို့တွင်ဆိုရင်အိမ်ရောက်ငွေချေရပါတယ်ခင်ဗျဟုတ်အဲ့တော့ဒီခေါင်းလောင်းကတော့ဒီတိုင်းတွက်သူဗလိုင်းကြီးထပြီးတော့မှစွမ်းတာတော့မဟုတ်ဘူးเนาะအစီအမံလေးပြုလုပ်ပေးထားတာဖြစ်ပါတယ်ခေါင်းလောင်းပေါ်မှာအစီအမံလေးပြုလုပ်ပေးထားတာဖြစ်ပါတယ်ခင်ဗျာเนาะရန်ကုန်မြို့တွင်အိမ်ရောက်ငွေချေရပါတယ်ဟုတ်ကဲ့ပါဒေါ်မီမီရေမင်္ဂလာပါရန်ကုန်မြို့တွင်ဆိုရင်အိမ်ရောက်ငွေချေပေးပါတယ်ခင်ဗျာเนาะအိမ်ရောက်ငွေချေပေးပါတယ်ရန်ကုန်မြို့တွင်အိမ်ရောက်ငွေချေပေးပါတယ် delivery ကလုံးဝပေးစရာမလိုပါဘူးခင်ဗျာ Royal Express delivery ရောက်တဲ့မြို့နယ်ဒီ delivery ကလုံးဝပေးစရာမလိုပါဘူးဒီလောက်ကုန်တဲ့အထိမြေတားလက်ဆောင်ပါเนาะဒီလောက်ကုန်တဲ့အထိမြေတားလက်ဆောင်စီစဉ်ပေးထားတာဖြစ်ပါတယ်ပို့ဆောင်ကလုံးဝပေးစရာမလိုပါဘူးခင်ဗျာဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်အားပေးကြတာเนาะရောင်းကောင်းပါစေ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 เนาะရောင်းကောင်းပါစေဟုတ်မင်္ဂလာပါမေနင်းစီမင်္ဂလာပါခင်ဗျာဟုတ်အာကေပေးလေးနဲ့လည်းငွေလေးကြိုလွှဲလို့ရပါတယ်ဝေမန်းနီးလေးနဲ့လည်းငွေလေးကြိုလွှဲလို့ရတယ်เนาะအားလုံးပေါင်း12လုံးပဲကြံတော့တယ်เนาะအားလုံးပေါင်း12လုံးပဲကြံပါတော့တယ်ဟုတ်ငွေကြိုလွှဲတဲ့သူအရင်ရမယ်နော်အော်ဒါကွန်ဖာမ်တဲ့သူအရင်ရမယ်နော်ဆက်နှလုံးမဲကြံပါတော့လေနောက်တစ်ချောဆိုလို့ရှိရင်နောက်ထပ်မိုးကလျာထွန်းနဲ့တိတ်ဖတ်လို့မရဘူးမိုးကလျာထွန်းကဓမ္မမိတ်ဆေဆရာကဘာပြောတာလဲမသိဘူးဇော်ကြည်နဲ့ဖြစ်နေလို့ဆရာဖတ်လို့မရဘူးနော်ဟုတ်ဖတ်လို့မရလို့ပါနော်ဆရာတစ်ချက်ပြောပေးပါဦးဘာလေးပြောတာလဲမသိနော်ဘာလေးလိုချင်တာလဲမသိအဲ့တော့အမြန်ဆုံးမှာတာเนาะအမြန်ဆုံးမှာထားကြပါဓမ္မမိတ်ဆွေများเนาะအမြန်ဆုံးမှာထားကြเนาะတစ်ခေါက်ရောက်တယ်ဆိုလို့ရှိရင်အလုံး30ပါပါတယ်အလုံး30တထိုင်နေသေးကုန်တာပါเนาะဈေးရင်ရောင်းကောင်းလို့ ਨੇ feedback ကောင်းများစွာလည်းရရှိထားပါတယ်เนาะဒီဝင်ဝင်ခေါင်းလောင်းလေးရဲ့ဒီဟာလက်ခေါခေါင်းလောင်းလေးဟာဈေးရင်ရောင်းကောင်းလို့ ਨੇ เนาะ feedback ကောင်းများစွာရရှိထားပါတယ်ရောင်းကောင်းမှာပေါ့ဆက်ဆက်ဝိုင်းရဲ့စေတနာမေတ္တာ ਨੇ ဒီမှာအပေါ်မှာ
အဆောင်ရတရားလေးဆွဲထားပေးတာလေးเนาะတေချာလေးငွေဝင်စေဖို့အတွက်ဈေးရောင်းကောင်းစေဖို့အတွက်ကိုအင်းလေးဆွဲထားပေးတာเนาะခေါင်းလောင်းလေးပေါ်မှာအင်းလေးဆွဲထားပေးတာဟုတ်မဝါဆရာကျမ်းပါပါလေးနဲ့ကျေးဇူးတင်ပါတယ်ဟုတ်ပြည့်တဲ့ဆုံးနဲ့ပြည့်ပါစေเนาะအဲ့တော့ online shop ရောင်းတဲ့သူများเนาะ online shop ရောင်းတဲ့သူများဟုတ် online shop ရောင်းတဲ့သူများเนาะအားလုံးပဲမင်္ဂလာပါเนาะ online shop ရောင်းတဲ့သူများเนาะအားလုံးပဲမင်္ဂလာပါဈေးတွေရောင်းကောင်းပါစေလို့ဆုတောင်းပေးပါတယ်เนาะဈေးတွေရောင်းကောင်းပါစေလို့ဆုတောင်းပေးပါတယ်เนาะဈေးတွေရောင်းကောင်းပါစေလို့ဆုတောင်းပေးပါတယ်အားလုံးပဲเนาะဝင်ဝင်ခေါင်းဆောင်လေးလက်ခေါင်ခေါင်းဆောင်လေးတီးပြီးတော့မှဈေးတွေရောင်းကောင်းပါစေမမအကောက်ပါရှင်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဖြေပေးမယ်နော်မမကြီးမင်္ဂလာပါခဏလေးဆောက်ပေးနော်ဟုတ်လာရဖြေချပေးပါမယ်ခဏလေးဆောက်ပေးပါဟုတ်ဈေးကတော့တိတ်ရိတ်နဲ့တက်နေတယ်နော်ဝယ်လိုအားမြင့်လာတဲ့အတွက်ကျွန်တော်တို့ကနော်ဝယ်လိုအားမြင့်လာတဲ့အတွက်ဈေးကတော့တိတ်ရိတ်တက်နေပါလေခင်ဗျာဟုတ်တမမိတ်ဆွေများဟုတ်ဈေးကတော့တရိပ်ရိပ်နဲ့တက်နေပါလေเนาะတရိပ်ရိပ်တစ်ဖြည်းဖြည်းနဲ့တက်နေပါလေဝယ်လိုအားမြင့်လာတဲ့အတွက်ငွေဝင်တဲ့အတွက်လက်ဝင်တဲ့အတွက်ပေါ့เนาะအစတာထုံးရင်မင်္ဂလာပါခင်ဗျဟုတ်လာရောက်ဖြေချပေးပါမယ်ခဏလေးဆောက်ပေးပါเนาะကျေးဇူးတင်ပါတယ်စိတ်ဝင်စားမြင်ညာပေးတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျအစတာထုံးရင်မင်္ဂလာပါခင်ဗျဖြေချပေးပါမယ်ခင်ဗျဟုတ်လာရောက်ဆက်သွယ်ဖြေချပေးပါမယ်ဟုတ်ငိမ့်စုရင်မင်္ဂလာပါဟုတ်လာရောက်ဖြေချပေးပါမယ်ဒေါ်မြိုင်ပါတဲ့ငွေလွှဲပေးပါပြီကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမင်းမြန်လေးဝယ်ထားမှစိတ်ချရမယ်เนาะအဲဒီတတုပ်ကုံသွားတယ်ဆိုလို့ရှိရင်နောက်တတုပ်ဆိုလို့ရှိရင်10ရက်လောက်တော့စောင့်ရမယ်တော့တစ်ခေါက်တစ်ခေါက်ကိုကြာတယ်စောင့်ရတာအရန်ကြာတယ်ဒီဟာအော်တာအရန်ဒီ hot ဖြစ်နေတဲ့အတွက်အခုတလုံးမှာဒါလုံးဝ hot ဖြစ်နေတဲ့အတွက်ဒီဝင်ဝင်ခေါင်းလောင်းဟာဈေးရောင်းကောင်းနေဆိုရင် feedback တွေများစွာရရှိထားတယ် hot ဖြစ်နေတဲ့အတွက်เนาะမမထထမဟုဆိုလို့ရှိရင်လေမော်လမြိုင်ရလာမေးတာချင်းနေဆရာကြီးတဲ့အော်မော်လမြိုင်ရပါတယ်ကျေးဇူးပါဝေရောက်ဖြေချပေးတဲ့အတွက်ကျေးဇူးတင်ပါတယ်မော်လမြိုင်မြို့ပို့ပေးပါတယ် Royal Expert Delivery နဲ့ပို့ဆောင်ပေးပါတယ်ကျေးဇူးရှင်မင်္ဂလာပါဟုတ်ဆရာလာရောက်ဖြေချပေးပါမယ်ခဏလေးဆောက်ပေးပါနော်ဟုတ်နေဗန်ဆိုဆရာဆိုင်ဝင်လာရောက်ဖြေချပေးပါမယ်ခဏလေးဆောက်ပေးပါနော်ဖြေချပေးပါမယ်ခေါင်းလောင်းလေးနော်12လုံးမှကျန်တော့တယ်နော်12လုံးမှကျန်တော့ဘယ်လောက်ပဲကျန်တော့တာလဲ10လုံးလား10လုံးလားကဲနှလုံးထပ်ထွက်သွားပြီเนาะ10လုံးမှကျန်ပါတော့တယ်ဟုတ်အမကြီးကရေကျေးဇူးပါအမကြီးကျေးဇူးပါတေးရမအမဆိုင်လာခဲ့မယ်เนาะကိုဆိုင်တေးရဆိုင်လာပြီးမယ်မကြီးမချိခိုင်ကြီးဟုတ်10လုံးမှကျန်ပါတော့တယ်နှလုံးရောင်းထွက်သွားပြီเนาะနှလုံးရောင်းထွက်သွားပါပြီ10လုံးမှကျန်ပါတော့တယ်ဟုတ်လင်းလင်းချိုးတဲ့မင်္ဂလာပါဆရာကြီးတဲ့မင်္ဂလာပါခင်ဗျာဟုတ်ကျမ်းမှချမ်းသာပါစီအဲ့တော့ဖြေချပေးမယ်เนาะဟုတ်မော်လမြိုင်ရပါတယ်ခင်ဗျာမော်လမြိုင်ရပါတယ်မြန်မာတိုင်းနိုင်ငံလုံးပို့ဆောင်ပေးပါတယ်ခင်ဗျာRyan Expert Delivery ရောက်တဲ့မြို့နယ်တိုင်းကို Delivery Free လေးနဲ့ပို့ဆောင်ပေးပါလေခင်ဗျဟုတ်ကဲ့ပါခင်ဗျ Ryan Expert Delivery ရောက်တဲ့မြို့နယ်တိုင်းကို Delivery Free လေးနဲ့ပို့ဆောင်ပေးပါလေခင်ဗျဒီလကုန်ထဲထိရမယ်နော်ဒီလကုန်ထဲထိ Delivery Free လေးနဲ့ပို့ဆောင်ပေးပါလေနော်ဟုတ်အားလုံးပဲမေးလို့ရပါတယ်နော်ဟုတ်လိုချင်တာလေးတွေမဝင်နိုင်ရင်တော့တိကျနာလေးတွေမေးလို့ရပါတယ်เนาะချစ်သေးဆွေရေလာရောက်ဖြေချပေးပါမယ်မင်္ဂလာပါစိတ်ဝင်စားမြင်မြတ်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်အိမ်မှာမိမိတို့ရဲ့ဆိုင်ကမ်းမိမိတို့ရဲ့ထမင်းဆိုင်မိမိတို့ရဲ့ကွင်ယာဆိုင်เนาะအပောင်းကနောက်တော့ကတ်တာထူးခြားတဲ့ဆရာကြီးရဲ့ဈေးရောက်ရတယ်အများကြီးရောက်ရတင်ပါတယ်ဆရာအော်အစတာထုံးကကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်အစတာထုံးကဈေးတွေအများကြီးရောက်ရတယ်ဟုတ်ကဲ့feedback တွေလုံးဝ feedback တွေကောင်းတယ်တကယ်ကိုကောင်းတာ feedback တွေเนาะခမင်းဆိုင်ရောင်းတဲ့သူတွေရောเนาะကွန်ရဆိုင်ရောင်းတဲ့သူတွေကာဆန်ကျော်ရောင်းတဲ့သူတွေเนาะဒုံထိုးရောင်းတဲ့သူတွေအကင်ရောင်းတဲ့သူတွေเนาะဝင်ဝင်ခေါင်းလောင်းလေးကိုစောင့်ကြပါလက်တွေစောင့်ကြပါတိုက်တော့ပါလေနှိုးစော်ပါလေเนาะမိမိရေမင်္ဂလာပါဖြေချပေးပါမယ်ဟုတ် admin တွေလာရောက်ဖြေချပေးနေတယ်เนาะခဏလေးစောင့်မယ်เนาะနောက်မှာ admin ရှိပါတယ် admin တွေဖြေချပေးနေပါတယ်เนาะရုံးဝကလေးတွေဖြေချပေးနေပါတယ်ခင်ပပမင်းရေမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဟုတ်ချစ်ခင်ကျေးဇူးတင်ပါတယ်နှွေးဖေးကျေးဇူးတင်ပါတယ်เนาะဟုတ်ခေါင်းလောင်းလေးက10လုံးကျန်သေးတယ်เนาะ10လုံးကျန်သေးတယ်ဒီ like ကလေးမှာเนาะတဏှာကြီးတိတိရောင်းချပေးมาဖြစ်ပါတယ်10လုံးကျန်ပါသေးတယ်เนาะ10လုံးကျန်သေးတယ်เนาะအဲ့တော့ဒါရောင်းချင်းမျိုးမျိုးနဲ့အသက်ဆက်နေကြတယ်เนาะဒါဓမ္မမိတ်ဆွေများဈေးတယ်များเนาะငွေဝင်ခေါင်းလောင်းလေးကိုစောင့်ကြပါလို့တိုက်တွန်းပါတယ်ဘာလို့လဲဆိုတော့ဒါငွေဝင်စီတဲ့အဆောင်လေးကိုခေါင်းလောင်းပေါ်မှာတေချာလေးဆွဲထားပေးတာဖြစ်တဲ့အတွက်เนาะဆရာရဲ့ပါရမီနဲ့တေချာလေးဆွဲထားပေးတာဖြစ်တဲ့အတွက်ငွေဝင်နဲ့ဈေးရောင်းကောင်းနေဆိုရယ် feedback ကောင်းမြောက်များစွာရရှိထားတာဖြစ်ပါတယ်เนา
ဟောအောင်ဝကပတ်ဆက်မတတ်နိုင်တဲ့သူတွေကြတော့မဝင်နိုင်ဘူးဆရာကြီးတဲ့သူသူကဟုတ်ပါတယ်မှန်ပါတယ်ခင်ဗျာဟုတ်အောင်ဝကတော့ဈေးကြီးပါတယ်တိမ့်ချီရှိပါတယ်နော်အောင်ဦးလေးကတော့တိမ့်ချီရှိပါတယ်ခင်ဗျာနော်ဒီလိုမျိုးအင်းနေစမနေဆိုတာကဆရာတို့ကသူ့ရဲ့ဂျိုးတွေနက်ခတ်တွေရက်တွေအချိန်နေနဲ့တွက်ချက်ပြီးတော့မှဆွဲရတာဖြစ်တဲ့အတွက်ပညာတန်ဖိုးအရန်ရှိပါတယ်ပေါ့နော်ဟုတ်ကဲ့ပါကိုတန်းခေါင်းလောင်းလေးဘလောက်လဲဆရာကြီးဟုတ်ကဲ့ပါကိုတန်းကြီးမင်္ဂလာညချမ်းလေးပါဖြည့်ချပေးပါမယ်ခင်ဗျာချစ်ခင်တွေထွေးစွာဖြည့်ချပေးပါမယ်ဟုတ်ခဏလေးစောင့်ပြီးနော်အချိန်လေးခဏလေးစောင့်ပေးပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်မင်းညံပေးတာပေးကြတဲ့အတွက်အိတ်တမောနဲ့ခေါလောင်းလေးရဈေးတွေကဘယ်လောက်လဲဟုတ်ကဲ့ပါပြောချပေးပါမယ်ခင်ဗျာဟုတ်နော်လိုက်မှာဈေးပြောလို့မရဘူးဆိုတာငွေလိန်နဲ့အကောင့်နေရှိလို့ပါနော်ငွေလိန်နဲ့အကောင့်နေရှိနေလို့ပါတိုက်ခိုက်တဲ့အကောင့်နေရှိနေလို့ပါလို့နော်ဒီနံပါတ်နဲ့ငွေလေးလွှဲပေးလို့ရပါတယ်ဟုတ်ဖြည့်ချပေးမယ်နော် admin နေတောက်လျှောက်လာပြီး join နေတယ်နော် admin နေလာရောက်ပြီးတော့ join ပေးနေပါတယ်ဖြည့်ချပေးနေပါတယ်နောက်မှာ admin နေရုံးဖွဲ့ရဖြည့်ချပေးနေပါတယ်ခင်ဗျာဟုတ်ဆက်ချပါနော်chicken refill ตัวเนี่ย customer service ကိုကျွန်တော်တို့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့เนาะရောင်းချပေးပါမယ်เนาะကတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရောင်းချပေးတာဖြစ်ပါတယ်เนาะအဲ့တော့ငွေလွှဲရမယ့်နံပါတ်ကလေးကဒီနံပါတ်ပဲသုံးပါတယ်เนาะဒီသုံးလုံးစလုံးကရုံးဖုန်းလေးတွေဖြစ်ပါတယ်တခြားနံပါတ်လုံးဝမသုံးပါဘူးเนาะတခြားနံပါတ်နဲ့ငွေလွှဲခိုင်းနေဆိုလုံးဝမလွှဲကြပါနဲ့ငွေလိန်နေတဲ့အကောင့်ရှိလို့ပါ online dude ဆိုတဲ့အကောင့်ကငွေလိန်နေလို့ပါเนาะ online dude ဆိုတဲ့အကောင့်ကငွေလိန်နေလို့ပါเนาะKB နာမည်အောင်နိုင်သူဆိုတဲ့အကောင့်ကငွေလိန်နေလို့ပါနော်တက်တည်ထောက်ထားတွေလည်းအများကြီးရထားပါတယ်ကင်ထားပါတယ်နော်ငွေလိန်ခံရတဲ့တက်တည်ထောက်ထားတွေလည်းအများကြီးရထားတာဖြစ်ပါတယ်အောင်နိုင်သူဆိုတဲ့အကောင့်ကငွေလိန်နေတဲ့အတွက်ဒီဖုန်းနံပါတ်3လုံးကြီးနာမည်ဇာနီအောင်ကလွဲလို့ကျန်တဲ့အကောင့်နေငွေမလွဲပါနဲ့နော်လုံးဝဒီနံပါတ်3လုံးကလွဲပြီးတော့မှကျန်တာမသုံးပါဘူးနော်ဒီအောက်ဆုံးနံပါတ်ကငွေလွဲနံပါတ်ဖြစ်ပါတယ်အောက်ဆုံးနံပါတ်ကငွေလွဲနံပါတ်ဖြစ်ပါတယ်နော် KB ဝေပင်းနှစ်ခုလုံးဖွင့်ထားပါတယ်ဇာနီအောင်နာမည်နဲ့ဖြစ်ပါတယ်နော်ဒီနံပါတ်နဲ့ငွေလွဲပေးပါနော်ဒီနံပါတ်လေးနဲ့ငွေလွှဲပေးလို့ရပါတယ်ဒီနံပါတ်လေးနဲ့ငွေလွှဲပေးလို့ရပါတယ်เนาะအောင်နိုင်သူဆိုတော့ KB အကောင့်ပတ်ရှင်ကငွေလိန်စားနေလို့ပါเนาะငွေလိန်စားနေတာဖြစ်လို့ပါเนาะအကောင့်နံပါတ်အောင်နိုင်သူ KB ဖွင့်ထားတဲ့အောင်နိုင်သူဆိုတော့အကောင့်ကเนาะငွေလိန်စားနေလို့ပါเนาะဒါကြောင့်လို့သတိထားကြပါမိမိငွေတွေမပဖို့အတွက်ကိုအထူးသတိထားကြပါเนาะအကောင့်အတုတွေနဲ့လှုပ်စားနေတာပါเนาะအကောင့်အတုတွေအများကြီးပဲအဲ့ကောင်မှာအကောင့်အတုတွေအများကြီးဖွင့်ထားပါတယ်အဲ့ဒီအောင်နိုင်သူဆိုတော့အကောင့်မှာနော်အောင်နိုင်သူဆိုတဲ့ငွေလိန်နေတဲ့အကောင့်မှာအကောင့်အတုတွေအများကြီးဖွင့်ထားပါတယ်နော်တတိထားကြပါငွေလိန်မခံရစေဖို့တတိထားကြပါ page တွေကိုအတုလားအဆက်လားဆက်ပါ like လွှင့်မထားလို့ရှိရင်အတုပါနော် page အတုတွေကဘယ်တော့မှ like မလွှင့်ပါဘူး page အတုတွေကမျက်နှာဖော်ပြီးဘယ်တော့မှ like မလွှင့်ပါဘူးနော် page အတုတွေဟာဘယ်တော့မှမျက်နှာဖော်ပြီး like မလွှင့်ပါဘူးခင်ဗျာအဲ့ဒါကိုနော် customer များတတိထားကြပါခင်ဗျာဟုတ်ကျွန်တော်ကတတိပေးပေးပါတယ်เนาะအားလုံးပဲမင်္ဂလာပါเนาะကျွန်တော်တတိပေးပေးပါတယ်နေဖက်ဆိုဆရာဆိုင်ဝန်တတိပေးပေးပါတယ်เนาะ page အတုတွေကလုံးဝညံ့တာနဲ့ပေါ်ပြီးတော့လုံးဝလိုက်မလွင့်ဘူးเนาะအဲ့ဒါကိုအထူးတတိထားမယ်เนาะဈေးဝယ်များเนาะယနေ့ online ခေတ်မှာအမျိုးမျိုးဝယ်ယူကြတာဖြစ်တဲ့အတွက်အထူးတတိထားမယ် page ကိုဝင်ဆက်မယ် page ကိုဝင်ဆက်လိုက်လို့လိုက်လွှဲမထားဘူးညံ့တာကိုမပြထားဘူးဆိုလို့ရှိရင်အထူးတတိထားပါเนาะငွေလိန်ခံရမယ်เนาะငွေတွေပါနေကြတာအများကြီးမဟုတ်လို့ပါเนาะဟုတ်ငွေဒီပါနေကြလို့ပါဒီနံပါတ်ကလေးကိုပဲလွှဲပေးပါเนาะဟုတ်ဒေါ်ညွန့်ညွန့်ကဈေးဘလောက်လဲဟုတ်ကဲ့ပါဒေါ်ညွန့်ညွန့်ရေမင်္ဂလာပါဖြည့်ချပေးပါမယ်ခင်ဗျာစိတ်ဤချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံပါစေရိုတေလေးစားစွာဖြည့်ချပေးပါမယ်เนาะတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရောင်းချပေးပါတယ်เนาะခေါင်းဆောင်လေးကိုတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရောင်းချပေးပါတယ်ဟုတ်ခေါင်းဆောင်လေးကိုတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရောင်းချပေးပါတယ်เนาะဟုတ်ပါလို့ဆရာကအစမအင်းလေးကိုဆွဲပေးတာလေဆိုလို့ရှိရင်ခொနည်းသားသမီးတွေရောင်းချင်းအမျိုးမျိုးနဲ့အသက်ဆက်နေကြတဲ့ခொနည်းသားသမီးတွေအကင်ရောင်းတဲ့သူတွေဒုံထိုးရောင်းတဲ့သူတွေကြာတန်ကျော်ရောင်းတဲ့သူတွေကုံစိမ်းရောင်းတဲ့သူတွေငားရောင်းတဲ့သူတွေအသားရောင်းတဲ့သူတွေအရက်ရောင်းတဲ့သူတွေအမျိုးမျိုးရောင်းချင်းအမျိုးမျိုးနဲ့အသက်ဆက်နေကြတဲ့သူတွေကိုတော့ online shop ပေါင်းထောင်ထဲချီတောင်းထဲချီပြီးရောင်းတဲ့သူတွေကိုတော့စမအင်းလေးဆွဲထားပေးတာဖြစ်ပါတယ်ဘာလို့လဲဆိုတော့ဝေးတွေဝင်စီခြင်းလို့ဈေးတွေရောင်းကောင်းစီခြင်းလို့ပါကျွန်တော်တို့ကအခုနော်လက်ရှိအခြေအနေမှာကျွန်တော်တို့ကဒီ online ဈေးကွက်ကိုပဲမိခိုနေရတာဖြစ်တဲ့အတွက် online ဈေးကွက်ကိုပဲ live sale ဈေးကွက်ကိုပဲအားလုံးဟာမိခိုနေကြရတာဖြစ်တဲ့အတွက်စိတ်ရောင်းတဲ့သူတွေကလည်းဒီ live sale ကိုပဲမိခိုနေရတာနော်အပြင်မှာဈေးရောင်းတဲ့အားကနည်းသွားပြီလျော့သွားပြီအဲ့တော့ဒီမရောင်းရဘူး။အဲဆိုဒီ live sale ကကြတော့ကိုဆက်သွယ်နိုင်ရင်ဆက်သွယ်နိုင်လို့ကို connection လုပ်နိုင်ရင်လုပ်နိုင်တယ်လို့ကိုကနိုင်ငံသားတွေမှာပို့လို့ရတာထိုင်းတို့မလေးရှားတို့စင်ကာပူတို့ကိုလုံနိုင်ရင်လုံနိုင်တယ်လို့ဈေးကွက်ကကြေပြန့်နေဒီ online ကိုဆရာတို့ကလောလောဆယ်လက်ရှိအခြေအနေမှာအားကိုးနေကြရတာရောင်းချင်းအမျိုးမျိုးနဲ့အသက်ဆက်နေကြတဲ့လူတိုင်းလူတိုင်းဟာ online ဈေးကွက်စီးပွားရေးစနစ်နဲ့ဒါမိခိုနေကြရတာအားလုံးပဲမြန်မာနိုင်ငံရဲ့လက်ရှိအခြေအနေကနော်ခံညာတဲ့ရောင်းကောင်းပါစေဆရာဆိုင်ကြီးကျေးဇူးများကြီးတင်ပါတယ်ပေးနေစုနဲ့ပြည့်ပါစေနော်
ဖေးတဲ့ဆုနဲ့ပြပါစေဆုတောင်းပါတယ်เนาะအဲ့တော့ဆရာတို့ကလောလောဆယ်လက်ရှိအခြေအနေမှာရောင်းချင်းအမျိုးမျိုးနဲ့အသက်ဆက်နေကြရတာဖြစ်တဲ့အတွက် online เนาะ online shop တွေပဲအခုလောလောလက်လက်အခြေအနေက online ဈေးကွက်ကိုပဲလက်ရှိမိခိုးအားထားနေကြရတာဖြစ်တဲ့အတွက်တင်းတောင်းချီထောင်းချီစိန်ရောင်းတဲ့ like တွေရောဟိုးအောက်အောက်ချီเนาะဟိုဘေးလုံးရောင်းတဲ့ like တွေရောเนาะအစားအသောက်ရောင်းတဲ့ like တွေရောငပိငချောက်ရောင်းတဲ့ like တွေရောနိဗ္ဗာန်ကုံရောင်းတဲ့ like တွေရောအကုန်လုံးအကုန်လုံး cosmetic ရောင်းတဲ့ like တွေရောเนาะစေးဝါးရောင်းတဲ့ like တွေရော like ပေါင်းများများစွာမြန်မာပြည်မှာထောင်ထဲချီပြီးတော့မှဒီ online like sale market ကြီးကအကြီးကြီးဖြစ်လာတာကိုဘလောက်ထိချိတ်ဆက်နိုင်လဲနောက်တော့ချိတ်ဆက်နိုင်လဲဆိုရင်မှာပေါ်မှာမူတည်ပြီးတော့မှာဒါကဘာထိပါ international ထိပါပို့လို့ရတာပေါ့နော်ဈေးကွက်ကျဲတယ်ကိုစားပစ်ပေးနိုင်ရင်ပေးနိုင်တယ်လောက်ကိုလုံနိုင်ရင်လုံနိုင်တယ်လောက် market ကကျဲတယ်ရန်ကုန်ဆိုရင်ရန်ကုန်တစ်မြို့လဲသွားတာမဟုတ်ဘူးကွာကျွန်တော်တို့ကမြို့နေမျိုးတွေထိပါရောင်းရတာပေါ့နော်နေမျိုးတွေထိပါရောင်းရတာဆိုတော့ baby အေးမင်္ဂလာပါဖြည့်ချပေးပါမယ်ခင်ဗျခက်တာခဏဆောင်ဆိုင်ပေးပါဒါရောက် admin လေးဒါရောက် join ပေးမယ်နော်ဖြည့်ချပေးပါမယ်ခင်ဗျဟုတ်ဒါကတော့ငွေလွှဲရမယ့်အကောင့်လေးဖြစ်ပါတယ်နော်ငွေလွှဲရမယ့်အကောင့်လေးဖြစ်ပါတယ်ဒီအောက်ဆုံးနံပါတ်လေးပါနော်အောက်ဆုံးနံပါတ်လေးပါခင်ဗျဟုတ် customer များမင်္ဂလာပါနော် KP အကောင့်လေးလည်းလွှဲလို့ရပါတယ်ဟုတ်ဒီလေးမေလာမင်္ဂလာပါခင်ဗျလာရောက်ဖြည့်ချပေးပါမယ်ခင်ဗျဟုတ်ဒီမှာကဈေးတွေမပြောပြဘူးဆိုတာကတော့ဒါမေတ္တာရက်ခံအပ်ပါတယ်เนาะခွင့်လွှတ်ပေးပါနားလည်ပေးပါဈေးတွေထုတ်မပြောဘူးဆိုတာက competitor တွေရှိလို့ပါအပြန်အဆိုင်အတိုက်ခိုက်တွေရှိလို့ပါမနာလိုတာတွေရှိလို့ပါပြီးတော့ဟိုငွေလိမ်နေတဲ့ account တွေရှိလို့ပါเนาะငွေလိမ်နေတဲ့ account တွေရှိလို့ပါဟုတ် messenger မှာလာရောက်ဆက်သွယ်ဖြည့်ချားပေးနေပါတယ်ခင်ဗျခဏလေးစောင့်ပေးเนาะစက္ကန့်ပိုင်းအတွင်းခဏလေးစောင့်ပေးပါခင်ဗျဟုတ်ဒီနံပါတ်နဲ့ငွေလွှဲပေးပါเนาะဇာမီအောင် account ဖြစ်ပါတယ်တော့ shop ပြောပြနေတယ်เนาะတော့ shop ပြောပြပေးနေပါလေမလွဲအောင်เนาะဒီလောက်ပြောပြနေတာမှ customer တွေက account အတူကိုတောက်တောက်ပြီးပို့တာเนาะ online လူဆိုတဲ့ငွေလိမ်နေတဲ့ account ကိုတောက်တောက်ပြီးပို့တာဒီလောက်ထိတတိပေးနေတဲ့ဈာကိုဈေးဝယ်တွေကမှားပြီးတောက်တောက်လွှဲတဲ့အတွက်เนาะဆရာသဘောကောင်းလိုက်တာလေကျေးဇူးတင်ပါတယ်เนาะတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရောင်းချပေးတယ်เนาะစိတ်ချเนาะ customer ရဲ့စိတ်ချမ်းသာမှုဒီကျွန်တော်တို့ရဲ့ဒါလုံးဝเนาะvision mission ဖြစ်ပါတယ်เนาะချီဝဲချက် target ဖြစ်ပါတယ် customer ရဲ့စိတ်ချမ်းသာမှုနံပါတ်1ဦးစားပေးပါတယ်เนาะပစ္စည်းရောင်းတာဒုတိယပါ customer ရဲ့စိတ်ချမ်းသာမှုကိုဦးစားပေးတာပထမပါเนาะဈေးဝယ်များရဲ့စိတ်ချမ်းသာမှု customer များရဲ့စိတ်ချမ်းသာမှုကိုနံပါတ်1ဦးစားပေးပါတယ်เนาะအဲ့ဒီအတွက်လည်းသင်တန်းနေအများကြီးတက်ထားပါတယ်เนาะ certificate ကြီးအောင်နံပါတ်ကြီး certificate ကြီးအများကြီးယူထားပါတယ်သင်တန်းနေအများကြီးတက်ထားပါတယ်ဒီလိုမျိုး customer service တွေကောင်းမွန်တဲ့ customer service တွေเนาะcustomer ဈေးဝယ်ရင်စိတ်ချတဲ့မှုတွေကိုများစွာပေးနိုင်မှုအတွက်ကိုတင်တန်းနေလေအများကြီးတက်ထားတယ်เนาะဒါဈေးဝယ်တွေတည်အောင်ပုံပွင့်လေးလေးပြောပြပေးတာဖြစ်ပါတယ်เนาะဒါဆရာဆိုင်ဝန်ရဲ့နိဗ္ဗာန်စွာဆိုင်ဝန်ရဲ့เนาะပရိသတ်တွေတည်အောင်ပြောပြပေးတာဖြစ်ပါတယ်ဈေးဝယ်တွေအတွက်ကိုစိတ်ချမ်းသာအောင်လို့เนาะဈေးဝယ်တွေစိတ်ချမ်းသာအောင်လို့ဈေးရောင်းကောင်းတွေကိုเนาะအမြဲတမ်းဘိုးသူတတွေလည်းပြောပေးတယ်ကိုယ့်ရဲ့ company မှာလည်းเนาะကောင်းမွန်တဲ့ service တွေကိုပေးပေးတယ်နံပါတ်ဟုတ်တယ်နံပါတ်တူတူပါခင်ဗျဟုတ်ဒီလေးမင်းမင်္ဂလာပါနံပါတ်တူတူပဲခင်ဗျဒီနံပါတ်လေးเนาะဒီလေးမင်းမှတ်ပေးပါအောင်ခင်ဗျဟုတ်ဝေမန်ကြီးလည်းဖွင့်ထားပါတယ် KP လည်းဖွင့်ထားပါတယ်ဇာမီအောင်နံပါတ်လေးပါနံပါတ်အတူတူပါပဲခင်ဗျဒီနံပါတ်နဲ့ပဲဖွင့်ထားတာပါခင်ဗျမှတ်ပုံတင်ထားပါတယ်ခင်ဗျဟုတ်တရားဝင်မှတ်ပုံတင်ထားပါတယ်ခင်ဗျဟုတ်ဇာမီအောင်နံပါတ်လေးနဲ့เนาะဟုတ်ကဲ့ပါဇာမီအောင်နံပါတ်လေးနဲ့เนาะဘေးရင်ရန်တရားလေးတွေကတော့ဆရာခုပညာသင်နေတယ်เนาะဘေးရင်ရရားလေးတွေကတော့ဆရာရဲ့ပါရမီနဲ့ပညာနဲ့ပေါင်းမှဖြစ်တဲ့အတွက်ဆရာခုပညာသင်နေတယ်နိဗ္ဗာန်သောလမ်းကြောင်းကနေပြီးတော့မှဆရာတောက်လျှောက်ကူညီပြီးတော့မှလမ်းပြသွားမှဖြစ်တယ်เนาะဒါဘေးရင်ရရားအဆောင်စီရင်ပညာတွေကိုတော့ဆရာခုပညာထပ်တင်နေပြီเนาะပညာထပ်တင်နေပြီဖြစ်ပါတယ်ဟောကံစပြီးဟောပြီးပေါ့เนาะအဆောင်ရရားတွေအိမ်ရောက်ကျင်တာလားเนาะအိမ်ရောက်ကျင်တာမလိမ့်လားเนาะခဏလေးเนาะကွန်ပျူတာအတန်ထမိလို့လက်မှာမှုဝင်နေတာကျွန်တော်ဈေးရောင်းနေတာမှုဝင်နေတာဆိုကွန်ပျူတာထမိတာเนาะအဲ့တော့เนาะအိမ်ရောင်းချင်တာလားမိမိကခြံရောင်းချင်တာလားဒါမှမဟုတ်လေအိမ်တွင်းပူနေတာလားဘာကိစ္စဖြစ်တာလဲမလို့เนาะဘာရရလိုချင်တာလဲဆိုတော့အခုဆရာရဲ့စရဏပါရမီနဲ့เนาะဘေးရင်ရရပညာနဲ့ပေါင်းပြီးတော့မှဆရာကနော်မချခင်မှာကြီးညာမှာဖြစ်ပါတယ်เนาะဆရာ ready ဖြစ်ပြီဆိုတာနဲ့ဆရာကเนาะဆရာရဲ့ပါရမီစွမ်းအားနဲ့เนาะသရမအယုံပါရမီစွမ်းအားနဲ့ပညာနဲ့ပေါင်းပြီးတော့မှခொနည်းသာသမီတွေကိုဆရာဟောကံဖွင့်ပါဖြစ်ပါတယ်เนาะ online ပေါ်ကနေเนาะအပြင်မှာမဟုတ်ဘူးเนาะအပြင်မှာဟောကံမဖွင့်ဘူးเนาะ online ပေါ်ကနေဟောပြီးမှဖြစ်ပါတယ်เนาะ online ပေါ်နေဟောပြီးမှဖြစ်ပါတယ်ဖုန်းနဲ့လည်းဟောပြီးမှဖြစ်ပါတယ်အဲ့လိုမျိုးသွားဖို့အတွက်ကိုဆရာကအခုပညာစတင်နေပြီเนาะပညာစတင်နေပြီဖြစ်ပါတယ်ပါရမီနဲ့ပညာနဲ့ပေါင်းပြီးတော့မှခொနည်းသာသမီတွေကိုလမ်းညွှန်ပေးမှာပါ
နော်အဲ့တော့အိမ်ရောင်းချင်တဲ့သူတွေတိုက်ရောင်းချင်တဲ့သူတွေအချောင်းမျိုးမျိုးကြောင့်ဒုက္ခရောက်နေတဲ့သူတွေရရားကောင်းလို့ချင်တဲ့သူတွေအဆောင်အစီရင်ကောင်းလို့ချင်တဲ့သူတွေတက်ကိုကောင်းကောင်းနေဆရာကတည်တည်ချာချာလေးအဲ့ဒီအချိန်ကြလို့ရှိရင်ဆရာစပြီးတော့မှရရားတွေစီရင်ပေးပါပြီလို့ပြောတဲ့အချိန်မှာသူ့ရဲ့နော်ตุนเน่ไก่นี่เนี่ยตันจีนี่เสียลาบาเมเนาะไอ้เฉิงจ้าดูสิเนาะญานปูซอก็นี่ไปยามาเนาะเมคู่เฉิงมาแล้วเสียอกုံลงมิตรตาเนี่ยเสียกุญีนี่เนี่ยเสียกุญีไดเนี่ยอภัทก็นี่เสียมิตรตาเนี่ยอกုံลงกุญีนี่เนาะอีวนวนค้าลองนี่ဆိုလို့ရှိရင်เนี่ยဈေးရောင်းကောင်းနေဖို့အတွက်เสียရဲ့ပညာเนี่ยအင်းစမလေးတွေဆွဲထားပေးတာဖြစ်ပါတယ်เนาะเสียရဲ့အာယုံเสียရဲ့สารณะอาตีละตมาธิอาလေးတွေเนี่ยเสียကဈေးရောင်းကောင်းနေဖို့ဝင်ဝင်နေဖို့လက်ရှင်နေဖို့เสียကနေပြီးတော့มา9ရက်သားသမီးတွေအတွက်ကိုအင်းစမလေးတွေဆွဲထားပေးတာဖြစ်ပါတယ်อายุเนี่ยပဲตั้วล่ะเนาะอารมณ์นี่อายุเนี่ยပဲตั้วล่ะဖြစ်ပါတယ်เสียมาปารามีเนี่ยเนาะอလုံးလောက်อ่ะဖြစ်ပါတယ်ปารามีမပါပဲเนี่ยဓာတ်ရဲ့လုံးလို့မရပါဘူးเนาะฟีดแบ็คកောင်းများစွာရရှိထားပါတယ်အဲ့လိုပဲပန်းဝါနွားနို့อ่ะဆိုလို့ရှိရင်လေเสียปารามีเนี่ยအလုံးလုံးထားတာဖြစ်ပါတယ်เนาะပန်းဝါနွားနို့ဘာလို့စွမ်းတာလဲဆိုလို့ရှိရင်เสียมาปารามีปานีလို့စွမ်းတာပါเนาะปารามีปานีလို့စွမ်းထက်တာဖြစ်ပါတယ်เนาะปารามีปานีလို့စွမ်းထက်တာဖြစ်ပါတယ်เนาะအဲ့တော့ဒါခொနည်းတာသမီးတွေလေးစီပွားတက်စီဖို့ခொနည်းတာသမီးတွေငွေဝင်စီဖို့အတွက်ကိုเนาะအင်းစမလေးတွေဆွဲထားပေးပါတယ်เนาะအခုပညာလဲစတင်နေပါပြီเนาะအဆောင်ရတရားလေးတွေเนาะတည်တည်ချာချာစီမံပေးမယ်ဆိုရှင်ဆရာကညံပူဇော်ကားတွေတတ်မှတ်တော့မှာဖြစ်ပါတယ်အွန်လိုင်းပေါ်မှာလည်းမေးလို့ရတယ်ဖုန်းနဲ့လည်းမေးလို့ရတယ်ဘာမေးချင်တာလဲမိမိကဘာအခက်ခဲဖြစ်တာလဲဘာမေးချင်တာလဲဆိုတဲ့ပုံမှာမူတည်ပြီးတော့မှာဆရာကအခကျင်းငွေတွေတတ်မှတ်မှာဖြစ်ပါတယ်เนาะအခကျင်းငွေတွေလာမှာဖြစ်ပါတယ်เนาะဥပမာလူပြောက်တာလားနော်ခြံရောင်းကျင်တာလားအိမ်ရောင်းကျင်တာလားလက်တိတ်တာလားဆုံးတိုက်နတ်တိုက်ကဝေတိုက်ဖြစ်တာလားပွဲပေးကျင်တာလားဘာလှူကျင်တာလားဘာလုပ်ကျင်တာလဲကိုယ့်ရဲ့အပူကဘာလဲဆိုတဲ့ပုံမှာမူတည်ပြီးတော့မှဆရာဆိုင်ဝန်းကနော်ဆရာဆိုင်ဝန်းကခொနည်းသားသမီးတွေကိုဆရာကနော်ဒီဘေးရင်ရတရားအဆောင်ရတရားတွေကိုဆရာကနေပြီးတော့မှအခကျင်းငွေလေးနဲ့ဆရာကစောင့်ရက်ပေးတော့မှဖြစ်ပါတယ်နော်အခုပညာသင်နေတုံးမယ်နော်ဆရာကပညာသင်နေတုံးဖြစ်ပါတယ်နော်အခုပညာနဲ့ပါရမီနဲ့ပေါင်းပြီးတော့မှဆရာကစတင်ပြီးတော့မှဒါအဆောင်ရတရားတွေကိုစပြီးတော့မှစရမ်းမှာပေါ့နော်ယုံကြည်မှုကတော့အပြည့်ပဲဘာလို့ယုံကြည်မှုအပြည့်ရှိရလဲဆိုတော့ပါရမီပါနေလို့နော်ဆရာဆိုင်ဝန်းမှာနိဗ္ဗာန်ဆိုဆိုင်ဝန်းမှာပါရမီပါနေတဲ့အတွက်ကိုယ့်ကိုယ်ယုံကြည်မှုကတော့အပြည့်ပဲပညာတော့မတင်ရသေးဘူးဆရာပါရမီနဲ့သွားလာတာမှဘောဘကွဲကြီးအောင်မြင်နေတာမြင်တဲ့အတိုင်းပဲလေနော်ပြိတ္တတိမြင်တဲ့အတိုင်းပဲနော်အဲ့တော့ဒီငွေဝင်ခေါင်းလောင်းလေးอ่ะဆိုလို့ရှိရင်လေခေါင်းလောင်းတီးတန့်သောသူအလဟတ်တ်ထပြီးတော့မှစွမ်းတာမဟုတ်ပါဘူးဒီငွေဝင်ခေါင်းလောင်းလေးอ่ะเนาะဆရာရဲ့အင်းဆက်မလေးငွေဝင်စီတဲ့အင်းဆက်မလေးဆွဲပေးလိုက်တဲ့အတွက်ကိုဈေးတွေရောင်းကောင်းတာဖြစ်ပါတယ်เนาะโอเคပါကျေးဇူးများကြီးတင်ပါတယ်ပန်းသခင်ဟုတ်ကျေးဇူးများကြီးတင်ပါတယ်เนาะအဲ့တော့ခေါင်းလောင်းလေးမှလို့ရပြီเนาะဟုတ်နောက်တစ်မျိုးကကြတော့ခေါင်းလောင်းလေးကိုဆရာတို့အသုံးပြုတဲ့အချိန်မှာဆရာစီကနေဘာပဲဝယ်ဝယ်နော်ဘာပဲဝယ်ဝယ်နိဗ္ဗာန်ကုံဘာပဲဝယ်ဝယ်ဆရာကနေပြီးတော့မှဒီငွေဝင်စေတဲ့အင်မတန်အစွမ်းထက်တဲ့အဆောင်လေးတွေကိုဆရာကနေပြီးတော့မှလောလောဆယ်မှာနော်လောလောဆယ်မှာအခကျင်းငွေမယူဘဲနဲ့ဆရာလက်ဆောင်ထည့်ပေးနေတယ်နော်ရေစိုကန်ပလတ်စတစ်လောင်းထားတယ်ဒီအဆောင်ရတရားလေးကိုဆရာကနေပြီးလက်ဆောင်ထည့်ပေးနေတယ်နော်ဒီအဆောင်လေးကိုဆရာကနေပြီးလက်ဆောင်ထည့်ပေးနေတယ်ဒီအဆောင်ရတရားလေးကအင်မတန်မှလက်ရှင်စီတယ်เนาะအင်မတန်မှလက်ရှင်စီတာဖြစ်ပါတယ်เนาะအင်မတန်မှလက်ရှင်စီတာဖြစ်ပါတယ်အင်မတန်မှလက်ရှင်စီတယ်เนาะဒီအဆောင်ရတရားလေးကအင်မတန်မှလက်ရှင်စီတယ်เนาะအဲ့တော့အောင်မြင်တဲ့သူတွေကတော့အများကြီးပဲ feedback တွေကတော့ဆရာမှအများကြီးပဲเนาะအတိုက်ခိုက်တွေလည်းအများကြီးခံရတယ်เนาะမနာလိုတာတွေတိုက်ခိုက်တာတွေဆဲဆိုတာတွေရိုင်းဆိုင်တာတွေအများကြီးခံရတယ်ဒါကတော့ကြုံရမှာပဲလေเนาะဆရာတို့ကြုံရမှာပဲကြုံရမှာမသိမချင်းကြုံရမှာအဲ့ဒါစိတ်ချ level မြင့်လာတာနဲ့မြင့်လာတာနဲ့နောက် level တစ်ခုထပ်တက်တာနဲ့ထပ်ရိုက်ချမှာလာမှာကိုယ်မနာလိုတဲ့သူရှိတယ်ကိုဒီနေရာတနေရာမှာရက်တည်နေတာကိုကိုယ်မမြင်ချင်တဲ့သူရှိတယ်မတွေ့ချင်တဲ့သူရှိတယ်เนาะဖအံကိုပို့ပေးပါတယ် delivery Ryan Expert delivery နဲ့ပို့ပေးပါတယ်ခင်ဗျာเนาะမမြင်ချင်တဲ့သူရှိတယ်เนาะမတွေ့ချင်တဲ့သူရှိတယ်เนาะအပန်းလိုက်ပြီးမှတ်နေမပန်းသေးဘူးနော်ဆဲနေတာပန်းလိုက်ပြီးမှတ်နေမှာကြည့်နေမပန်းသေးဘူးရပြီငါပန်းလိုက်ပြီနော်အဲ့တော့ဆရာတို့ကထောက်ရှောင်းနော်အဲဟိုပါတိပြီးတော့မှချက်ပါလားဟုတ်ပြီပါဆရာပန်းရအောင်ဟောလေးမှတ်တယ်ပါလေနော်ဆရာတို့ကတိုက်ခိုက်တဲ့လူတွေမနာလိုတဲ့လူတွေမရိုင်းတဲ့လူတွေဆဲဆိုတဲ့လူတွေရတော့မသိမချင်းတွေ့နေရမှာပြောလို့မရအောင်ဒါတွေကတော့ပြောလို့မရအောင်
သူ့အစ်စ်နဲ့သူသူ့ဘဝနဲ့သူသူ့စိတ်ဓာတ်နဲ့သူလာတာဖြစ်တဲ့အတွက်ခန်ညာကအောင်မြင်နေသူကိုတိုက်ခိုက်တာမဆန်ဘူးဆရာပါရမီပါပြီးသားပါဆရာကျေးဇူးအများကြီးတင်ပါတယ်เนาะအဲ့လိုမျိုးနားလည်တဲ့သူတွေကတော့နားလည်ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်เนาะเนาะနားလည်တဲ့သူတွေကတော့နားလည်ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်เนาะအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဒီအဆောင်ရရလေးကိုဒါရေစုံကလေးလောင်းထားပေးပါတယ်နော်ရေစုံကလေးလောင်းထားပေးပါတယ်လက်ဆောင်ထည့်ပေးနေပါတယ်နော်ဆရာဆရာနေနိဗ္ဗာန်ကုန်ပါပဲဝယ်ဝယ်လက်ဆောင်ထည့်ပေးနေပါတယ်စိုးနိုင်မင်္ဂလာပါနော်လက်ဆောင်ထည့်ပေးနေပါတယ်နော်အားလုံးပဲလက်ဆောင်ထည့်ပေးနေပါတယ်နော်ဒါလေးကိုပြီးတော့ဒီလကုန်တဲ့အချိန် Ryan Expert Delivery ရောက်တဲ့မြို့နယ်တိုင်းကိုကျွန်တော်ကနေပြီးတော့မှ free နော်ပို့ဆောင်ကအခမဲ့မေတ္တာဖြင့်ပို့ဆောင်ပေးနေပါတယ်ခင်ဗျာနော်နိဗ္ဗာန်ကုန်ပါလေးတွေဝယ်ဝယ်နော်ဖျားပန်းအိုးလေးတွေပဲဝယ်ဝယ်နော်ရွှေခွက်ကလေးတွေပဲဝယ်ဝယ်နော်ပန်းအိုးလေးပဲဝယ်ဝယ်နော်ပန်းအိုးလေးပဲဝယ်ဝယ်ကြိုက်တာပဲဝယ်ပါဝယ်လို့ရရင်နော် Ryan Expert Delivery နဲ့လောက်ကုန်တဲ့အထိနော်အခမဲ့မေတ္တာဖြင့်ပို့ဆောင်ပေးနေပါတယ်နော်နော်ပို့ဆောင်ပေးနေပါတယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အားလုံးပဲနော်အော်ဒါလက်ဆောင်ထည့်ပေးတယ်နော်အဲ့တော့အသုံးပြုပုံလေးပြောမယ်နော်အတော့ပြုံပုံလေးပြောပေးပါမယ်เนาะအောင်မြင်တော့တိုက်ခိုက်ခံရတာပတ်ပတ်ဆက်ဆက်ပဲမဆမ်းပါဘူးဒါเนาะမထူးဆမ်းပါဘူးအောင်မြင်လို့ရှိရင်တိုက်ခိုက်ခံရမှာပဲเนาะဟိုချွန်းထွက်လာပြီသူများနှာခေါင်းပေါက်ချင်းတူတယ်เนาะပခုံးနှလုံးသားမှာခေါင်းပေါက်တာချင်းတူတယ်ဒါပေမဲ့သူများထက်တမူထူးပြီးတော့မှနာမည်ကြီးလာပြီဆိုတိုက်ခိုက်ခံရမှာပဲဆဲခံရမှာပဲလူဘဝလေဒါလူသားလေလူဘဝလေเนาะနတ်တွေအချင်းချင်းမှာတော့တန်ဃာတော်တွေအချင်းချင်းနတ်တွေအချင်းချင်းမှာတော့မနာလိုမရှုစိတ်တန်ဃာတော်တွေတန်ဃာအချင်းချင်းမနာလိုတဲ့တန်ဃာတော်တွေနတ်တွေတော့တကောအိတ်ကိပတ်ကြီးတဲ့နတ်တွေတော့မဟုတ်အချင်းချင်းမနာလိုတဲ့နတ်တွေရှိသေးတာပဲကျွန်တော်တို့ကလူသားဆိုတော့ပိုတောင်ဆိုးသေးတယ်ပိုတောင်ဆိုးသေးတယ်နော်ရှိတာပေါ့မနာလိုတဲ့နတ်တွေမနာလိုတဲ့တန်ဃာအချင်းချင်းတွေရှိတာပေါ့နော်ကျွန်တော်တို့ကလူသားဆိုတော့ပိုတောင်ဆိုးသေးတယ်ကျွန်တော်ကိုမနာလိုနေတဲ့သူတွေကျွန်တော်ကိုကျွန်တော်ဒီနေရာမှာရက်တည်နေတာကိုငွေသိန်း100နဲ့ချီဝေးနေတာတွေနာမည်တစ်လုံးဆရာဆိုင်ဝမ်းလို့ရက်တည်နေတာတွေเนาะလီးဆရာလားလီးဆရာလားဘာဆရာလဲမင်းကလီးဆရာလားနွားခွေးသိန်းဆရာလားနဲ့တိုက်ခိုက်ကြတာတွေရှိမှာပဲဒါရှိမှာပဲခံစားစံစားနေလို့မရအောင်ရှိမှာပဲเนาะဒါနပေါင်းစုံမှာရှိတယ်ဒါတွေကเนาะဒါနပေါင်းစုံမှာရှိတယ်ဟုတ်ကဲ့ပါမက်ဆင်ဂျာလေးမှာဆက်သွယ်ပေးပါအောင်เนาะကျေးဇူးအရမ်းတင်ပါတယ်မက်ဆင်ဂျာလေးမှာဆက်သွယ်ပေးပါအောင်ခင်ဗျเนาะအဲ့တော့ရှိပါပဲဌာနပေါင်းစုံမှာရှိပါပဲเนาะဒါကတော့တိုက်ခိုက်တာကတော့ဒါနေရာပေါင်းစုံဌာနပေါင်းစုံမှာနေရာတနေရာရောက်လာပြီဆိုလို့ရှိရင်ရိုက်ချမဲ့သူတွေကစီးကျုံနေမှာပဲအဲ့ဒါကိုအိုက်တန်ကိုတောက်ခံနိုင်ဖို့လိုတယ်စွာနေဖို့လိုတယ်ထတ်နေဖို့လိုတယ်ကက်ကက်လန်နေဖို့လိုတယ်ဒါနေရာဒေတာလိုက်ကိုပြောတာเนาะနေရာတကားစွာခိုင်းတာပြောတာမဟုတ်ဘူးเนาะเนาะအဲ့တော့ဟုတ်အဲ့တော့ဈေးလေးဆက်ရအောင်မယ်เนาะအဲ့တော့တိုက်ခိုက်တာကတော့နေရာတိုင်းမှာရှိမှာပဲလိုက်စင်းယနေ့လိုက်စင်းရောက်တဲ့သူတိုင်းတိုက်ခိုက်ခံရတယ်เนาะအကောင့်အတူတွေဖွင့်မယ်ဆဲမယ်အသက်လွတ်တွေဝင်ဆဲမယ်အသက်လွတ်တွေဝင်ပြောမယ်ရှိမှာပဲဒါကတော့ကြုံရမှာပဲเนาะမသိမချင်းကြုံရမှာမနာလိုခြင်းမစ္စရာเนาะအိတ်တာမစ္စရာစိတ်ဆိုတာမသိမချင်းကြုံရမှာမသိမချင်းကြုံရမှာเนาะမင်းတိုင်းခမင်္ဂလာပါเนาะနော်ဆရာရွှေခွင့်နဲ့ငွေဝင်ရတရားတစုံရချင်ပါဟုတ်ကဲ့ပါမင်းနိုင်ခရင်မင်္ဂလာပါဟုတ်ဆက်သွယ်ပေးမယ်နော်ဆက်သွယ်ပေးပါမယ်ဟုတ်ကဲ့ပါပြီးတော့လေနောက်တစ်ခုပြောပြအောင်မယ်အခုကြည့်နေတဲ့ပြိတက်ကြီးကက်ဆက်မာလေးနော်သူများဈေးရောက်နေတဲ့အချိန်မှာလေဖြတ်လို့ဖြတ်စည်းလုတ်ချင်တဲ့စိတ်ကက်အောက်တန်းကြတဲ့လူသားတွေကလည်းအများကြီးပဲတိလားဒါပြောပြတာနော်တနိုင်ငံလုံးကြည့်နေတဲ့ live မှာနိုင်ငံခြားတဲ့ပြိတက်ကြီးရောနော်တနိုင်ငံလုံးက customer တွေရောမိကောင်းဖခင်သားသမီးလူကြီးသူမတွေအားလုံးနော်ဆရာဆိုင်ဝမ်းရဲ့ like ကိုကြည့်ပြီးတော့မှအများကြီးအတွေ့အကြုံများကြပါစေနော်သူများသားသမီးဆရာဆိုင်ဝမ်းမှမဟုတ်ဘူးသူများသားသမီးဈေးရောက်နေတဲ့အချိန်မှာဖြတ်လို့ဖြတ်စည်း like တိုင်းမှာတွေ့တယ်နော် like တိုင်းမှာတွေ့တယ်အဲ့ဒါ like တိုင်းမှာတွေ့တယ်နော်မမထက်ထက်ဘူး like မှာလည်းတွေ့တယ်မမမင်းပကြီး like မှာလည်းတွေ့တယ်တခြားသောနော်ဈေးရောက်နေတဲ့သူတွေရဲ့ comment တွေမှာလည်းတွေ့တယ်နော်တတ်တမတ်ဝင်ပြီးမိုက်ဆိုင်ရဲ့အကောင့်ကြီးအများကြီးပဲအများကြီးပဲသူများရဲ့စီးပွားရေးအကျိုးကိုဖြတ်လို့ဖြတ်စီးเนาะပျက်စီးရာပျက်စီးကြောင်းဖြတ်လို့ဖြတ်စီးတတ်တတ်မှတ်ကိုဘာရန်ညိုးမှမရှိဘဲနဲ့ကိုဖြတ်လို့ဖြတ်စီးလုတ်တဲ့လူဒန်းစားအောက်ဒန်းစားလူဒန်းစားတရက်ဆိုတာအွန်လိုင်းယနေ့အွန်လိုင်းရှော့လောကမှာတပုံကြီးပဲเนาะဟုတ်လားမဟုတ်လားအွန်လိုင်းရှော့ရောင်းတဲ့သူတွေဟုတ်လားမဟုတ်လားတစ်ချက်ပြောလိုက်ဆရာဆိုင်ဝင်းရဲ့ live ကိုကြည့်နေတဲ့ပရိသတ်များဟုတ်လားမဟုတ်လားပြောလိုက်เนาะတတ်တတ်မှတ်ဖြတ်လို့ဖြတ်စီးနဲ့တိုက်ခိုက်နှောက်ရှက်ပြီးတော့မှမတော်မနန်းလိုက်နှောက်ရှက်နေတယ်လိုက်ပြီးဝင်ဆဲနေတယ်အောက်တန်းစားလူတန်းစုအကောက်လူတန်းစုဆိုတာတတ်တတ်တည်းရရှိတယ်က
တို့တွေကစံကုန်မြေလေးတွေကုလို့မရဘူးကုစားလို့မရဘူးကယ်လို့လည်းမရဘူးပြောလို့လည်းမရဘူးเนาะကယ်လို့လည်းမရဘူးเนาะပြောလို့လည်းမရဘူးเนาะတရားချလို့လည်းမရဘူးစံကုန်မြေလေးလူတန်းစားအုပ်စုတွေအစ်စ်အတန်းမရှိတဲ့လူတန်းစားအုပ်စုတွေတတ်တတ်ရှိတယ်တို့အုပ်စုကတတ်တတ်ရှိတယ်เนาะအကောင့်ဖွင့်မယ်ဂရုဖွင့်မယ်အကောင့်နေအများကြီးဖောက်မယ်နော် fake account นี่อ้ายผ่องมั้ยกรุเนี่ยตรุจี้โลไม่ได้อุสุโตตรุอุสุไล่วินไต่ไข่ตาไอ้หลูดันซาอุสุสู่ล่ะญามาปี้มาตะตะชื่ออุสุถ้าซี้ยองซาเนี่ยเนาะซี้เดไดซี้เดไดจ่มว่าเลยปฏิญาไอ้ปฏิญาบลายนี้ดิเนาะยันโยยันซาแล้วไม่ชื่อเนาะยันโยยันซาแล้วไม่ชื่อโกเนแล้วไม่ติเบเนี่ยบลายนี้อัตลุดดิวินเซ้เนี่ยออตันซาหลูดันซาสู่ล่ะตะแยชื่อเลยจนเราห่มล่ะไม่ห่มล่ะซี้ยองเนี่ยออนไลน์ช็อตตะมาดิห่มล่ะไม่ห่มล่ะตะฉะเปียวล่ะเนาะอะอะมันเตียเนาะอะတော့ปัญญาอย่างยะเลยดิไลฟ์เซยောင်းเนี่ยสรว่าปัญญาอย่างยะเลยเนาะอะတော့บ้านเตียบ้านยะเลยสาตะลงผัดจิไล่ตาเนี่ยตะเกหมาพุตะเกหมาแม่หลูล่ะตัดตัดกระยะถบีล่ะน่อเตหลูล่ะสรว่าสาถัดพี่รอสาลิผัดจิไล่พี่รออะก๊อกกูจิไล่ตาเนี่ยต้งตัดโลยะเลยเนาะต้งตัดโลยะเลยอะหลุเมียวตะชูอ่ะตัดตัดน่อฉินน่ะตัดตัดပျက်စီးရပျက်စီးကြောင်သူများစီးပွားရေးပျက်စီးရပျက်စီးကြောင်တတ်တတ်နှောက်ချင်တာအဲ့လိုလူတန်းစားအောက်တန်းစားလူတန်းစားပြောလို့မရတဲ့မိမနိုင်ဖမနိုင်ရဲမနိုင်နော်မိမနိုင်ဖမနိုင်နော်ဆွေရုံးမနိုင်နော်တန်ငါမနိုင်နဲ့နော်မနိုင်နဲ့အောက်တန်းစားလူတန်းစားဆိုတာတတ်တတ်တက္ကနာတရက်ရှိတယ်သူတို့တွေကစံကုန်မြေလေးတွေပြောလို့မရကြောက်စရာကြီးတွေသူတို့တွေကစံကုန်မြေလေးတွေအုပ်စုနဲ့နေတာသူတို့တွေကအဖွဲလိုက်နေတာအဖွဲလိုက်ဝင်တိုက်ခိုက်တာသူတို့ကအဲ့လိုမျိုး life save ရောင်းတဲ့လူတိုင်းကြုံရတယ်အဲ့ဒါကျွန်တော်တယောက်တည်းမဟုတ်ဘူးကျွန်တော်တယောက်တည်းကြုံရတာမဟုတ်ဘူးအဲ့အောက်တန်းစားအုပ်စုတွေကကျွန်တော်တယောက်တည်းကြုံရတာမဟုတ်ဘူး life save နဲ့ရက်တည်တဲ့လူတိုင်းလူတိုင်းဘလိုင်းကြီးဆဲခံရတာတွေဘလိုင်းကြီးဝင်ပြီးကောတာတွေလူတိုင်းကြုံရတယ် life save သမားတိုင်းကြုံရတယ်အဲ့လိုမျိုးเนาะအဲ့တော့ဆက်လက်ပြီးတော့မှပြောကြပေးပါမယ်เนาะเนาะဝင်เนาะသူတို့အရန်အားရနေတာလीเนาะသူတို့တွေအရန်အားရနေတယ်သူတို့ဘဝမှာเนาะต้มกုံဖြုံးกုံလောက်အောင်ရမ်းချမ်းတာနေတာတို့ဘွားတွေကအရမ်းချမ်းသူများတွေကအလုတ်စူးစားပြီးဈေးရောက်နေတဲ့အချိန်မှာအလုတ်စူးစားပြီးငွေရှာနေတဲ့အချိန်မှာအလုတ်စူးစားပြီးတော့မှခொညက်သားသမီးတွေကိုပညာတွေဝေမျှနေတဲ့အချိန်မှာကုသိုလ်တွေဝေမျှနေတဲ့အချိန်မှာတို့ကအဲ့ဒီအောက်တန်းစားလူတစုကအရမ်းချမ်းတာပြီးအရမ်းအားရနေတာတို့ဘွားတွေကအဲ့လိုမျိုးဟုတ်အဲ့တော့ဆက်ပြောပေးမယ်နော်တန်ဝေဝေအဆောင်လေးအသုံးပြုတဲ့ပုံစံဖြစ်ပါတယ်ဒီလိုလေးအသုံးပြုရမယ်နော်ဒီလိုလေးအသုံးပြုပါဝေဝေအဆောင်လေးအသုံးပြုရမယ်ဟုတ်တယ်နော်ရွှေခွက်ကလေးပါနော်ရွှေခွက်ကလေးဖြစ်ပါတယ်အပူတော့ထည့်လို့မရဘူးနော်ကျွန်တော်တို့ဒီရွှေခွက်ကလေးကအပူထည့်လို့မရပါဘူးခင်ဗျကတ်စတမာများနော်ဓမ္မမိတ်ဆွေများဒီခွက်ကလေးကတော့အပူတော့မရပါဘူးနော်ရွှေခွက်ကလေးဖြစ်ပါတယ်ဒါရွှေခွက်ကလေးဖြစ်ပါတယ်เนาะဒါလေးကိုဒီလိုမျိုးလေးထားမယ်เนาะဒီလိုလေးထားမယ်အထဲမှာနွားနုထည့်မယ်เนาะအထဲမှာနွားနုအေးသွားမှာထည့်เนาะပူတဲ့အချိန်မထည့်နဲ့เนาะအထဲမှာနွားနုထည့်မယ်ထည့်ပြီးသွားလို့ရှိရင်ဆရာတို့ဝင်ဝင်ခေါင်းလောင်းလေးနဲ့ပြီးမယ်เนาะလေးရောက်ကောင်းတယ်ပေါ့เนาะစီယံကောင်းစီဘုံဝင်ဝင်ခေါင်းလောင်းလေးနဲ့ပြီးမယ်ပန်းဝါနွားနုတ်ကတ်တဲ့နီးဖြစ်ပါတယ်နော်ပန်းဝါနွားနုတ်ကတ်တဲ့နီးဖြစ်ပါတယ်နော် 1 နဲ့ 2 ဝါအဋိဋ္ဌံနံပါတ်1နဲ့2ဖြစ်ပါတယ်နော်ပန်းဝါနွားနုတ်ကတ်တဲ့နီးဖြစ်ပါတယ်နော်အဋိဋ္ဌံနံပါတ်1ဖြစ်ပါတယ်အဋိဋ္ဌံနံပါတ်2ဖြစ်ပါတယ်နော်အောင်မြင်တဲ့သူတွေအများကြီးပဲနော်တောင်းအောင်နွားလို့ကပ်ပြီးငွေဝင်ပရင်းစိတ်ပြီးတော့မှအောင်မြင်တဲ့သူတွေအများကြီးပဲဒီအဓိကနံပါတ်1မှာငွေဝင်ခေါင်းလောင်းလေးနဲ့တွဲပြီးအသုံးပြုပေးပါဟုတ်မတဲဘူးရေမင်္ဂလာပါနော်အဓိကနံပါတ်1မှာငွေဝင်ခေါင်းလောင်းလေးနဲ့တွဲပြီးတော့မှတွဲဖက်ပြီးအသုံးပြုပေးပါဒါအဓိကနံပါတ်1ဖြစ်ပါတယ်နော်အဓိကနံပါတ်1ဖြစ်ပါတယ်ဒါလေးကအဓိကနံပါတ်1ဖြစ်ပါတယ်နော်ဝင်ဝင်ခေါင်းလောင်းလေးနဲ့တွဲပြီးအသုံးပြုပေးပါအဋိဋ္ဌံနံပါတ်1ပန်းဝါနွားနုဖြစ်ပါလေအဋိဋ္ဌံနံပါတ်2ဝင်ဝင်ခေါင်းလောင်းနဲ့ဝင်ဝင်အဆောင်အသုံးပြုပုံဖြစ်ပါလေနော်ဝင်ဝင်အဆောင်မရသေးတဲ့သူတွေဆရာ့ကို Messenger မှာလာတောင်းပေးနော်
ကိုယ့်အကူထုတ်ချင်နေသူတဲ့ဆိုတဲ့ဓမ္မမိတ်ဆွေများเนาะမိမိဟာနဲ့မိမိဓမ္မမိတ်ဆွေရဲ့ပုံထုတ်ချင်နေဆိုတဲ့ဓမ္မမိတ်ဆွေများကပုံလေးလာတောင်းပြီးပါဆရာကိုစိုက်မှထုတ်လို့ရတယ်เนาะစိုက်မှထုတ်လို့ရပါတယ်ဆရာကတော့နိဗ္ဗာန်ကုံလေးတွေဝယ်ယူတဲ့သူတိုင်းကိုဆရာကလက်ဆောင်ထည့်ပေးနေတယ်เนาะပလတ်စတစ်လောင်းထားတယ်เนาะဆရာပလတ်စတစ်လောင်းထားပေးပါတယ်เนาะပလတ်စတစ်လောင်းထားပေးပါတယ်เนาะအဲ့တော့တဲမှားလို့ရပြီเนาะအားလုံးပေါင်း10လုံးကျော်ကြံပါသေးတယ်10လုံးကြံသေးတယ်เนาะ10လုံးကြံသေးတယ်ဝင်ဝင်ခေါင်းခေါင်းလေး10လုံးကြံပါသေးတယ်မှားလို့ရပါတယ်feedback ကောင်းများစွာရရှိထားတယ်เนาะဈေးရောင်းကောင်းနေဆိုတာ feedback ကောင်းများစွာရရှိထားပါတယ်เนาะဟုတ်ပြီဒါကတော့ဒီလိုမျိုးဖြစ်ပါတယ်เนาะဝင်ဝင်အဆောင်မရသေးတဲ့ဓမ္မမိတ်ဆွေများလာရောက်တောင်းပေးပါเนาะကိုယ့်အကူစိုင်မှာ print ထုတ်လို့ရပါတယ် color print ထုတ်လို့ရပါတယ်ဝင်ဝင်အဆောင်မရသေးတဲ့သူများဆရာကိုလာရောက်တောင်းပေးပါเนาะနိဗ္ဗာန်ကုံတစ်ခုခုမှာတဲ့သူတိုင်းကိုတော့ဆရာကလက်ဆောင်ကပ်ထည့်ပေးပါတယ်เนาะနိဗ္ဗာန်ကုံတစ်ခုခုဝယ်ယူတဲ့သူတိုင်းကိုတော့ဆရာကနေလက်ဆောင်ကပ်နေထည့်ပေးပါတယ်เนาะထိုင်းနိုင်ငံကလည်းမှာလို့ရပါပြီဟုတ်ထိုင်းကဓမ္မမိတ်ဆွေများမင်္ဂလာပါထိုင်းနိုင်ငံနေလည်းမှာလို့ရပါပြီထိုင်းကဓမ္မမိတ်ဆွေများမင်္ဂလာပါလို့နှုတ်ဆက်ပါတယ်ထိုင်းနိုင်ငံကနေလည်းမှာလို့ရပါပြီခင်ဗျာဟုတ်ထိုင်းကနေလည်းမှာလို့ရပြီเนาะထိုင်းကနေမှာလို့ရပါပြီဒါကတော့အဋ္ဌကံနံပါတ်3ဖြစ်ပါတယ်အဋ္ဌကံနံပါတ်3ဖြစ်ပါတယ်အဆင့်3ဖြစ်ပါတယ်ဝင်ဝင်ပတိဖြစ်ပါတယ်เนาะကမာပလဲပတိဖြစ်ပါတယ်ရွှေရောင်တစ်မျိုးလေးကိုဒါဆရာဆန်းဝန်းကရောင်းချပေးပါတယ်เนาะ။ဘာလို့ဆိုဆရာဓာတ်နဲ့သွားတာဖြစ်တဲ့အတွက်เนาะဆရာရဲ့ပါရမီနဲ့သွားတာဖြစ်တဲ့အတွက်ဓာတ်နဲ့သွားတာဖြစ်တဲ့အတွက်ရွှေရောင်တစ်မျိုးလေးကိုဒါဆရာဆန်းဝန်းရဲ့ကော်ပစ္စည်းများတိုက်တွေ့ရောင်းချပါတယ်เนาะ။အခြားပရိမာဆိုရင်လည်းဒီကမာပလဲမာဆိုလို့ရှိရင်အရောင်မျိုးမျိုးရှိတယ်အဖြူတွေရှိတယ်ခရမ်းတွေရှိတယ်အစိမ်းတွေရှိတယ်အမျိုးမျိုးလာတယ်။ဒါပေမဲ့ဆရာရောင်းလို့မရအောင်။ဘာလို့လဲဆရာဆန်းဝန်းရဲ့နိဗ္ဗာန်သောဆရာဆန်းဝန်းရဲ့ကိုယ်ဓာတ်နဲ့ကိုသွားတာဖြစ်တဲ့အတွက်ဆရာဒီရွှေရောင်တစ်မျိုးလေးရွဲလို့ကျန်တာတွေကင်လို့မရပါဘူးကင်တွေလို့မရပါဘူးเนาะရောင်းလို့မရပါဘူးเนาะဒါကတော့ကမာပလဲပတိလေးဖြစ်ပါတယ်ထိုင်းနိုင်ငံကိုပို့ဆောင်ပေးပါတယ်ထိုင်းဘဏ်ကောင်လေးကိုလွှဲလို့ရပါတယ်เนาะထိုင်းဘဏ်ကောင်လေးရှိပါတယ်ဟုတ်ထိုင်းနိုင်ငံကနေလည်းမှာလို့ရပါတယ်စင်ကာပူနိုင်ငံကနေလည်းမှာလို့ရပါတယ်မလေးရှားနိုင်ငံကနေလည်းမှာလို့ရပါတယ်ခင်ဗျเนาะမလေးရှားနေလည်းမှာလို့ရပါတယ်ဟုတ်အဋ္ဌကထအဆင့်3ဖြစ်ပါတယ်ကစုံယူမဲတဲ့မင်းနိုင်ခင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒါဝင်ဝင်ပတိလေးဖြစ်ပါတယ်ကမာပလဲလေးကိုလှုပ်ထားတာပါတိတ်ချီတင်ထားပါတယ်အနည်းငင်းစီဖို့ဝင်ဝင်လက်ရှင်စီဖို့တိတ်ချီလေးတင်ထားပေးတာဖြစ်ပါတယ်เนาะကမာပလဲလေးဖြစ်ပါတယ်ဆရာဆန်းဝန်းဒီရွှေရောင်တစ်မျိုးတည်းကိုဒါเนาะကင်တွေရောင်းချပေးပါတယ်เนาะတိတ်ချီတင်ထားတယ်နော်အစစ်စစ်နေတန့်ရှင်းစင်ကြဲစွာနဲ့တိတ်ထိတင်ထားပြီးတာဖြစ်ပါတယ်နော်ဒီပရီးကိုစိတ်တဲ့လူတိုင်းဓမ္မမိတ်ဆွေတိုင်းဟာ SARS တစ်ခုခုကိုခံစားရတယ်ဆိုတဲ့ feedback တွေများစွာရရှိပါတယ်နော်အာယုံတစ်ခုခု SARS တစ်ခုခုကိုရရှိတဲ့ဆရာကြီးဒီပရီးကိုစိတ်လိုက်တဲ့အချိန်မှာတခြားပရီးနဲ့မတူဘူးအာယုံတစ်ခုခုခံစားဖို့တစ်ခုခုကိုရတယ်ဆိုတာကအဲ့ဒါပါရမီပါဆရာရဲ့ပါရမီပါအဲ့ဒါနော်ဒီပရိဒီတာမန်ပရိမဟုတ်ပါဘူးတည်တည်ချာချာเนาะအစီအရင်နဲ့တည်တည်ချာချာတိတ်ချီတင်ထားပေးတဲ့အဆင့်ဆင့်တိတ်ချီတင်ထားပေးတဲ့เนาะပရိဖြစ်ပါတယ်အနေရကင်းနေလက်ရွှင်နေငွေဝင်နေเนาะကမာနဲ့ပြုတ်လုထားတာဖြစ်ပါတယ်ကမာပလဲဖြစ်ပါတယ်เนาะကမာပလဲဖြစ်ပါတယ်ဒီပရိမှာအယောင်မျိုးမျိုးလာပါတယ်ဒါပေမဲ့ဆရာရဲ့ဓာတ်ဒီရွှေရောင်တစ်မျိုးလေးရလွဲလို့ကျန်တာတွေလုံးဝကင်တွယ်လို့မရပါเนาะဆရာရဲ့ပါရမီဆရာရဲ့ပညာနဲ့ရောင်းချပြီးတော့မှအလုံးလုံးပြီးရောင်းချပေးတာဖြစ်တဲ့အတွက်ဆရာဆိုင်ဝန်ရောင်းချတဲ့ပစ္စည်းတော်တော်များများသည်ရွှေရောင်တွေများပါတယ်ဒီမှာနော်ရွှေရောင်တွေများပါတယ်နော်ပတိလေးပါမယ်ဆိုလို့ရှိရင်မှာလို့ရပါပြီထိုင်းနိုင်ငံကိုလည်းပို့ဆောင်ပေးပါတယ်စင်ကာပူနိုင်ငံကိုလည်းပို့ဆောင်ပေးပါတယ်မလေးရှားနိုင်ငံကိုလည်းပို့ဆောင်ပေးပါတယ်နော်မလေးရှားကတော့9ရက်အတွင်းရောက်ပါတယ်စင်ကာပူ9ရက်အတွင်းရောက်ပါတယ်ထိုင်းနိုင်ငံနှစ်ပတ်နဲ့သုံးပတ်တွင်ရောက်ပါလေเนาะကားလန်ခီအခြေအနေပေါ်မှာမူတည်ပြီးတော့မှနှစ်ပတ်သုံးမဟုတ်သုံးပတ်ကြာပါလေနှစ်ပတ်သုံးပတ်အတွင်ရောက်ပါလေเนาะနှစ်ပတ်သုံးပတ်တွင်ရောက်ပါလေထိုင်းနိုင်ငံကနေမှာလို့မှာခြင်းမှာလို့ရပါပြီထိုင်းဘဏ်ကောင်းလေးငွေလွှဲလို့ရပါလေเนาะထိုင်းဘဏ်ကောင်းလေးကိုငွေလွှဲလို့ရပါလေเนาะပရိလက်ကားလေးလက်ခံပေးနေပါပြီเนาะ
ကိုယ်စလဲလက်ခံနေပေးနေပါပြီ။ထိုင်းနိုင်ငံကကိုယ်စလဲလိုချင်တဲ့သူများကိုလည်းကိုယ်စလဲပေးပါတယ်နော်။ပရီးလေးကိုငွေဝင်ပရီးလေးကိုကိုယ်စလဲလိုချင်တဲ့ထိုင်းနိုင်ငံကကိုယ်စလဲများပေးပါတယ်နော်။ကိုယ်စလဲပြန်ပေးပါတယ်။ငွေဝင်ပရီးလေးကိုထိုင်းနိုင်ငံကနေကိုယ်စလဲလိုချင်တဲ့ဆရာရင်းလို့လိုချင်တဲ့သူများကိုလည်းကိုယ်စလဲပေးပါတယ်နော်။ထိုင်းနိုင်ငံကကိုယ်စလဲလိုချင်ရင်လည်းပေးပါတယ်။ထိုင်းနိုင်ငံမှာဓမ္မမိတ်ဆွေများနော်။ကိုယ်စလဲပြန်ရောင်းချင်တဲ့ဆရာရေးဆိုတော့ဓမ္မမိတ်ဆွေများလာရောက် join နိုင်ပါတယ်เนาะလာရောက် join နိုင်ပါတယ်ငွေဝင်ပရီးလေးဖြစ်ပါတယ်เนาะကဲဒါကတော့ပန်းဝါပန်းဝါเนาะပန်းဦးဖြစ်ပါတယ်ပန်းဝါနဲ့ပန်းဦးဖြစ်ပါတယ်ဒီတစ်ခတ်ဒီတစ်ခတ်စာကိုရောင်းပေးတာပါเนาะဒီတစ်ခတ်စာပါအခုပစ္စည်းပြတ်သွားပြီเนาะအရင်ရောင်းကောင်းတဲ့အတွက်နော်ငွေဝင်နေတဲ့စီးပွားတက်တဲ့ဈေးတွေရောင်းကောင်းတဲ့အတွက်ဒီပန်းဝါလေးလုံးဝပစ္စည်းပြတ်ထွက်သွားပါတယ်နော်တစ္ဆက်ပန်းလေးဖြစ်ပါတယ်မညိုပန်းဖြစ်ပါတယ်နော်ဒီပန်းဝါကမညိုပန်းဖြစ်ပါတယ်လုံးဝပစ္စည်းပြတ်ထွက်သွားတယ်နော်အရင်ရောင်းရတဲ့အတွက်ပစ္စည်းပြတ်ထွက်သွားပါတယ်ဒီတစ်ခတ်ပါနော်တစ်ခတ်ကိုသူက10ပွင့်ကျော်ပါပါတယ်နော်10ပွင့်ပါတာရှိတယ်15ပွင့်ပါတာရှိတယ်အပွင့်20ပါတာရှိတယ်နော်တစ်ခတ်ကိုဒီတစ်ခတ်ဖြစ်ပါတယ်နော်ဒီတစ်ခတ်ကိုရောင်းချပေးတာပါတချို့ကရောနေလို့เนาะဒါမျိုးကို10ခတ်ပြောနေမှတ်နေရနော်10ခတ်ဆိုလို့ရှိရင်အများကြီးကြာသွားမယ်เนาะ10ခတ်မဟုတ်ပါဘူးဒီတစ်ခတ်ကိုရောင်းပေးတာဖြစ်ပါတယ်ဒီလိုတစ်ခတ်ပါเนาะဟုတ်ကဲ့ပါအင်ဒါနီလာမင်္ဂလာပါဒီတစ်ခတ်ကိုရောင်းချပေးတာဖြစ်ပါတယ်အရန်လာနေเนาะပြင်မဆိုပိုလာတယ်ဆိုဣเนาะဆိုဣရှင်တောက်နေတာပဲเนาะပြင်မဆိုပိုလာပါတယ်ပန်းဝါနွားနုနဲ့ငွေဝင်ပရိဒိဋ္ဌံဝင်ရောက်ကြမယ်เนาะအရန်အစွမ်းထက်တဲ့အတွက်ကိုတိုးစော်နေတာကြောင်းလဲကြောင်းပေးနေတယ်နှိုးလဲနှိုးစော်ပေးနေတယ်เนาะအဋိဋ္ဌံဝင်ရောက်ချင်တယ်ဓမ္မမိတ်ဆွေတွေကနီးလေးကိုလာရောက်တောက်ခံပေးလို့ရပါတယ်ဆရာဆိုင်းဝိုင်းကိုတိုင်တယောက်ချင်းစီတိုင်းကိုတည်တည်ချာချာတင်ကြားပေးနေပါတယ်เนาะဘလို့ဝင်ဘလို့ဝင်ဘာလို့ဘာလို့ဆိုတာကိုเนาะတည်တည်ချာချာလေးเนาะဆရာကတင်ကြားပေးနေပါတယ်เนาะမိအကောင့်ဖိုင်ရှင်တကုန်းဘလောက်လဲဟုတ်ကဲ့ပါဖြည့်ချပေးပါမယ်မက်ဆေ့ချာကိုလာရောက်ဖြည့်ချပေးနေပါပြီခင်ဗျခဏလေးစောင့်ပေးပါ1 minute 10 minute လောက်စောင့်ပေးပါအခုလာပါပြီကျေးဇူးပါတော့ခင်ချမ်းသာရေးကြီးကြီးရေးကျေးဇူးတင်ပါတယ်เนาะအဲ့တော့ဒီတစ်ခတ်เนาะဓမ္မမိတ်ဆွေများကတ်စတမာများဒီတစ်ခတ်ကိုရောင်းပေးတာเนาะတကြောင်နေဒါမျိုး10ခတ်ထင်နေမှာဆိုလို့ဒါမျိုး10ခတ်မဟုတ်ဘူးเนาะဒီတစ်ခတ်မှာဒါဆိုရင်လုံလောက်သွားပြီเนาะဒါမျိုးနှစ်အိုးဆိုရင်ဒီမျိုးဒီလိုနှစ်အိုးဆိုရင်ဒီလိုတစ်ခတ်ထိုးလိုက်မယ်ဒီမှာဒီလိုတစ်ခတ်ထိုးလိုက်မယ်เนาะဒါမျိုးနောက်ထပ်တအိုးနောက်ထပ်တစ်ခတ်ဆိုလုံလောက်ပြီเนาะဒီလိုမျိုးနှစ်အိုးဆိုလုံလောက်ပြီနေရာမဆက်တဲ့သူတွေကတော့တစ်ခတ်ထဲလေးရတယ်เนาะနေရာမဆက်တဲ့သူတွေကတော့တစ်ခတ်ထဲလေးရပါတယ်တော်ဝါနော်တို့ဝင်ဝင်ပရိဒိဋ္ဌံဖြစ်ပါတယ်เนาะဒါတစ်ခတ်ပါเนาะတစ်ခတ်မှာเนาะ10ပွင့်ကျော်ပါပါတယ်ဒီလိုအပွင့်နေ10ပွင့်ကျော်ပါပါတယ်တစ်ခတ်မှာเนาะတစ်ခတ်မှာ10ပွင့်ကျော်ပါပါတယ်တစ်ခါလဲပြောရောင်းပေးပါတယ်เนาะတစ်ခါလဲလိမ့်လဲလီစင်ချင်းမရှိပဲတစ်ခါလဲပြောရောင်းပေးပါတယ်เนาะတချို့ကမှားနေတာเนาะတချို့ကတ်စတမာတွေကမှားနေတာဒီလိုမျိုး10ခတ်ကိုရောင်းပေးနေမဟုတ်ထင်နေတာဒီလိုမျိုး10ခတ်မဟုတ်ဘူးเนาะဒီလိုမျိုးတစ်ခတ်ပါဒီလိုမျိုးတစ်ခတ်ဖြစ်ပါတယ်ဒီလို10ပွင့်ဖြစ်ပါတယ်ဆရာဆောင်းဝင်းရဲ့ဒိဋ္ဌာန်နီလန်းဟာ10ပွင့်ကျော်ရင်ရပြီเนาะပန်းဝါ10ပွင့်ကျော်ရင်ရပါပြီဆရာဆောင်းဝင်းရဲ့နီလန်းဟာပန်းဝါ10ပွင့်ကျော်ရင်ရပါပြီเนาะ10ပွင့်ကျော်ရင်ရပါပြီဟုတ်ပန်းဝါမှာမယ်ဆိုတဲ့သူများဓမ္မမိတ်ဆွေကတ်စတမာများမက်ဆေ့ချာကိုလာပေးအောင်ပါเนาะလာပေးပါเนาะမင်းဖေးဆောင်နဲ့ဖြည့်ချပေးနေပါတယ်ဒါကတော့ပန်းဝါစိုက်ကြီးဖြစ်ပါတယ်ပန်းဝါစိုက်ကြီးဖြစ်ပါတယ်ပန်းအိုးဆိုင်ကြီးဖြစ်ပါတယ်ပန်းအိုးလိုချင်တယ်ဆိုရင်လည်းမှာချလို့ရပါပြီเนาะအင်တိုင်းယာရောက်ဒီလကုန်တဲ့ကြီး Royal Expert Delivery နဲ့အင်တိုင်းယာရောက်အခမဲ့ပို့ဆောင်ပေးနေပါတယ်เนาะအင်တိုင်းယာရောက်အခမဲ့ပို့ဆောင်ပေးနေပါပြီဒါကတော့ site ကြီးဖြစ်ပါတယ်ဒါကတော့ site သေးပါเนาะဒါလေးကတော့ site သေးဖြစ်ပါတယ်ဒါကတော့ရေမွေးနှင်းစီဖြစ်ပါတယ်เนาะရေမွေးနှင်းစီလည်းမှာယူလို့ရပါပြီတော်ရရေတော့ဆွတ်လို့မရဘူးเนาะရေမွေးနှင်းစီတခါလဲအမွေးနဲ့သာပါပြီးသားဖြစ်ပါတယ်ရေထိလို့မရဘူးเนาะဒီနင်းစီလေးကရေထိလို့မရပါဘူးဟုတ်ဒီနင်းစီလေးကဒီရေမွေးနင်းစီလေးကရေထိလို့မရဘူးเนาะဒါကတော့အိုးပန်းအိုးစိုက်အသေးပါဒါလေးကတော့စိုက်အသေးဖြစ်ပါတယ်เนาะအရန်လာတယ်ပြင်မဆိုပိုလာတယ်เนาะဟုတ်မင်္ဂလာပါခင်ဗျဟုတ်ညနေထက်မင်္ဂလာပါဟုတ်ဒါလေးကတော့ site အသေးဖြစ်ပါတယ်เนาะပန်းဝန် site အသေးဖြစ်ပါတယ်မှာမဲ့သူတွေမှာလို့ရပြီเนาะ
မှာလို့ရပါပြီဟောဒါကတော့ဖုံးဖုံးချက်တည်တိုးတက်စီတယ်ဖုံးကန်လက်လက်လက်ပွင့်เนาะဖုံးဖုံးကန်တက်တဲ့လက်ပွင့်စီတယ်မင်္ဂလာသိတိတယောဥကောင်းစေးရီလေးဖြစ်ပါတယ်เนาะဒါလည်းမှာလို့ရပါပြီเนาะအားလုံးကိုเนาะဆရာဆိုင်ဝမ်ရဲ့အဋ္ဌံနီးလန်းနေအတိုင်းပဲဆရာရဲ့ဒါနိဗ္ဗာန်ကုံလေးတွေကိုထုတ်လုပ်ပေးထားတာเนาะအစင်သစ်ထုတ်လုပ်ပေးထားတာဒါကဥကောင်းစေးရီဖြစ်ပါတယ်တယောအယောကင်မဦးကောင်းစေးရီဖြစ်ပါလေ ready made ပါเนาะမိလိုက်ခံဝေလွှဲနေเนาะဒါလေးကဦးကောင်းစေးရီလေးဖြစ်ပါတယ်เนาะကံနေပွင့်လာစေဖို့တနနေတာကြီးပြေပြောက်စေဖို့အတွက်ကိုဒီဦးကောင်းစေးရီနီလန်းလေးကိုလည်းဆရာအဋ္ဌံလေးတင်ချားပေးနေတယ်เนาะ messenger မှာတင်ချားပေးနေပါတယ်ဒီအဋ္ဌံကိုဘလို့ဝင်ရလဲဆိုတော့ဆရာတင်ချားပေးနေပါတယ်เนาะဒီအဋ္ဌံတော်ကိုဘလို့ဝင်ရလဲဆိုတော့ဆရာကိုယ်တိုင်တင်ကြားပေးပါတယ် Messenger မှာတင်ကြားပေးနေပါတယ်เนาะဒါကတော့ဥကောင်းစေးရီဖြစ်ပါတယ်ဥကောင်းစေးရီနဲ့စံစေးရီနဲ့တွဲပြီးတော့မှ short line လို့ရှိလို့ရှိရင်အဆဆရာရာအစင်မပြေနေတာတွေလက်တိတ်နေတာတွေကံပိတ်နေတာတွေအဆဆရာရာခက်ခဲကြက်တဲနေတာတွေကိုပြေပြောက်စီပါတယ်အင်မတန်မှတကယ်ကိုအစွမ်းထက်ထိရောက်တဲ့နီလန်းဖြစ်ပါတယ်မြမရိုးရာနီလန်းဆစ်ဆစ်ဖြစ်ပါတယ်เนาะမြမရိုးရာနီလန်းဆစ်ဆစ်ဖြစ်ပါတယ်ဥကောင်းစေးရီကိုရှော်ရမယ်ရှော်တဲ့ပုံစံအားလည်းအဋ္ဌံနဲ့သွားရတာเนาะနီလန်းရှိတယ်ဆရာဆိုင်ဝမ်မက်ဆေ့ချာမှာတင်ပေးနေတယ်เนาะပြီးလို့ရှိရင်စံစည်းရည်ကိုလည်းကောင်းလောင်းချိုးရတယ်ရှော်ရတယ်เนาะစံစည်းရည်ကစံစည်းရည်ကိုလည်းကောင်းလောင်းချိုးပေးရတယ်เนาะဒါကတော့ဥကောင်းစည်းရည်လေးဖြစ်ပါတယ်တယောဥကောင်းစည်းရည်လေးဖြစ်ပါတယ်ထိုင်းနိုင်ငံကိုလည်းပို့ဆောင်ပေးပါတယ်မလေးရှားစင်ကာပူလည်းပို့ဆောင်ပေးပါတယ်เนาะထိုင်းနိုင်ငံကတော့အချိန်နှစ်ပတ်ကနေသုံးပတ်ကြာပါတယ်လက်သေးပစ္စည်းရောက်တဲ့အချိန်အပြည့်အဝတာဝန်ယူမှုတာဝန်ခံမှုနဲ့เนาะရောက်ချပေးပါတယ်เนาะမေကိုရီမင်္ဂလာပါဝယ်ချင်ပါတယ်ဆရာလေးဟုတ်ကဲ့ပါမက်ဆေ့ချ်ကိုလာပါပြီဟုတ်မက်ဆေ့ချ်ကိုလာပါပြီเนาะเนาะတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရောက်ချပေးပါတယ်စိတ်ချပါเนาะဆရာဆိုင်ဝမ်းကတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရောက်ချပေးပါတယ်เนาะကစတမာရဲ့စိတ်ချမ်းသာမှုဒီဆရာဆိုင်ဝမ်းရဲ့နံပါတ်1 service ဖြစ်ပါတယ်เนาะcustomer ရဲ့စိတ်ချမ်းသာမှုသည်စိတ်ကျေနပ်မှုသည်ဆရာဆိုင်ဝမ်းရဲ့နံပါတ်1 service ဖြစ်ပါတယ်ရောင်းချခြင်းကနံပါတ်2ပါเนาะရောင်းချခြင်းကနံပါတ်1မဟုတ်ပါဘူးဆရာဆိုင်ဝမ်းရဲ့ရည်ရွယ်ချက်ရည်မှန်းချက်သည်စီးပွားရေးလုပ်တဲ့နေရာမှာရည်ရွယ်ချက်ရည်မှန်းချက်သည်ရောင်းချခြင်းသည်နံပါတ်2ဖြစ်ပါတယ်ကုန်ပစ္စည်း product ကိုရောင်းချခြင်းသည်နံပါတ်2ပါ customer စိတ်ချမ်းသာအောင် service ပေးတာသည်နံပါတ်1ဖြစ်ပါတယ်เนาะ customer တွေစိတ်ချမ်းသာဖို့အတွက်ကိုစောင့်ရပေးတာသည်နံပါတ်1ဖြစ်ပါတယ်ဘောင်နေရเนาะဘောင်နေရနေကွန်ဆူမာရဲ့เนาะရတဲ့ရထိုက်တဲ့ကွန်ဆူမာရဲ့အခွင့်အရေးကိုအပြည့်အဝဆောင်ရွက်ပေးတာဒီဆရာဆိုင်ဝမ်းရဲ့နီလန်းဖြစ်ပါတယ်เนาะဘောင်တော့မကြော်နဲ့မိုက်တော့မရိုင်းနဲ့ဆယ်စပြန်ချမ်းနေเนาะဘောင်တော့မကြော်နဲ့မိုက်တော့မရိုင်းနဲ့ဆယ်စပြန်ချမ်းနေเนาะဆိုင်ဝမ်းอ่ะเนาะဘောင်တွေကနေပြီးတော့စိတ်ချမ်းသာအောင်စေတနာနဲ့လုံးဝအပြည့်အဝဆောင်ရွက်ပေးတယ်เนาะကစတမာတစ်ချက်မျက်နှာမပြတ်စေရဘူးเนาะဆရာဆိုင်ဝမ်းစီရဲ့နေနိဗ္ဗာန်ကိုမှာဘူးတဲ့သူတိုင်းသိတယ်เนาะနိဗ္ဗာန်ကုန်နေမှာဘူးတဲ့သူတိုင်းသိပါတယ်ဘယ်လိုတွေဆရာစေတနာထားတယ်ဘယ်လိုတွေစိတ်ကျေနပ်အောင်ဘယ်လိုတွေဆောင်ရွက်ပေးတယ်ဆိုတာတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဘယ်လိုရောင်းချပေးတယ်ဆိုတာဆရာစီရနေပြီးတော့နိဗ္ဗာန်ကုန်မှာဘူးတဲ့သူတိုင်းအကုန်သိတယ်အကုန်သိတယ်ဆရာမှာနာမည်ပြတ်မရှိဘူးเนาะဆရာမှာနာမည်ပြတ်မရှိပါဘူးเนาะဘယ်လိုတွေဆောင်ရွက်ပေးတယ်ဆိုတာဆရာကစတမာကဲကိုဘယ်လိုတွေတာဝန်ယူမှုတာဝန်ခံမှုနဲ့ဈေးရောင်းပေးတယ်ဆိုတာcustomer ရဲ့စိတ်ချမ်းသာမှုဘလောက်ထိဦးစားပေးပြီးတယ်ဆိုတာကိုဆရာရှိရနေပြီးတော့နိဗ္ဗာန်ကုန်နေမှာမှုတဲ့သူတိုင်းအားလုံးသိပါတယ်เนาะအဲ့လိုမျိုးဆောင်ရွက်နိုင်မှုကိုလည်းဆရာက marketing တင်တန်းတွေများစွာတက်ထားပြီးများစွာအောင်ထားတာပွဲလက်မှတ်တွေတစ်ထပ်ကြီးရလာတာเนาะကြွားလိုက်တာပါဒါဘာလို့ပြောမှသိမယ်နေเนาะကိုပညာတက်တယ်ဆိုတာပြောမှသိမှာဟဲ့နှုတ်ဆိုလို့ရှိရင်ဆိုင်ဝမ်းကဈေးသာရောင်းနေတာဘာမှမတက်ဘူးလားမသိဘူးဆိုပြောခံရမှာဆိုလို့တချို့ကိစ္စတွေကပြောမှသိထိမှနာတိမ်မှခင်ဟုတ်တယ်เนาะပြောမှသိထိမှနာတိမ်မှခင်ဟုတ်တယ်เนาะမြန်မာစကားပုံတော်ရှိပါလေအဲ့တော့ကိုပညာတက်တယ်ဆိုတာကိုပြောမှရမယ်ကစတမာတွေကိုအသိပေးမှရမယ် training တွေကောင်းကောင်းတက်ထားတယ်เนาะ marketing ပညာတွေဈေးရောင်းတဲ့ပညာတွေဟုတ်ပြီเนาะ MD တယောက်ရဲ့ပညာတွေ CEO တယောက်ရဲ့ပညာတွေဥက္ကဋ္ဌတယောက်ရဲ့ထားရမယ်စိတ်ထားတွေ manager တယောက်ထားရမယ်စိတ်ထားတွေဈေးတယ်တယောက်ထားရမယ်စိတ်ထားတွေအကုန်လုံးတင်တန်းတက်ထားတာဆရာလင်းတညွန့်စီမှာပပဆက်ဆက်တင်တန်းနေတက်ထားတာမတ်အရာဗလာကြီးတီချာအရာဗလာကြီးစီမှာပပဆက်ဆက်တင်တန်းနေတက်ထားတာဟုတ်ပြီနော်ဒေါက်တာဖြိုးပိုင်စီမှာပပဆက်ဆက်တင်တန်းနေတက်ထားတာစာအုပ်တွေလည်းအများကြီးဖတ်ထားတာအဲ့တော့မန်နေဂျာတယောက်ရဲ့ယာတူးဟာဘာလဲတာဝန်ဟာဘာလဲ presentation skill ရဲ့တစ်ခုရဲ့နော်တာဝန်ဟာဘာလဲ customer service တစ်ခုရဲ့တာဝန်ဟာဘာလဲနောချိန်နေပြီကောင်းကောင်းသိတယ်
เนาะโฮเทลมาเลย3เนี่ยลุบๆลาล่ะโฮเทลไล่มาเลย3เนี่ยลุบๆลาล่ะเนาะอืมอ่ะถั่วต่อมั้ยประซักอ่ะเนาะโฮเทลมาเลย3เนี่ยลุบๆลาล่ะเนาะโฮเทลไล่มาเลยโฮเทลเซอร์วิสကို reception เนี่ยมา3เนี่ยลุบๆลาล่ะเสียไซวันเนาะ3เนี่ยลุบๆลาล่ะဖြစ်တဲ့အတွက်น้อฉี่นี่ customer service ကိုน้อฉี่นี่ပြောပြတာနော်လူရဲ့အရေးချင်းဆိုတာပြောမှသိမှာပြောမှသိချိမှနာတိမ်မှခင်နေနော်မြန်မာစကားပုံတိုင်းပဲဆရာတို့ကပြောမှသိမှာအဲ့တော့ပြောချင်တာကဆရာဆိုင်ဝမ်ကတ်စတမာတွေအပေါ်မှာတာဝန်ယူမှုတာဝန်ခံမှုဘလောက်ထိအပြည့်အဝနဲ့ရောင်းချပေးလဲဆိုတာအကုန်လုံးသိပါလေဆရာစီကိုဝယ်မှုတဲ့သူတွေတော်တော်များများသိတယ်နော်လေးစားကြတယ်ချစ်ကြတယ်ဆရာကိုနော်အချင်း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 ပြန်ဝယ်ကြတဲ့လူတွေလည်းအများကြီးပဲမှတ်တမ်းနေရှိရဆရာတို့ကယုံစနစ်နဲ့သွားတာဖြစ်တဲ့အတွက်မှတ်တမ်းနေရှိတယ်နော်မသေးဘူးတဲ့ဝယ်ယူသူကိုစိတ်လဲချမ်းသာစေတယ်လက်ဆောင်နေလဲထည့်ပေးတယ်တဲ့ကျေးဇူးတင်ပါတယ်မသေးဘူးကြီးတန်နေဆရာတက်နိုင်ရင်တက်နိုင်တယ်လို့လက်ဆောင်နေလဲအများကြီးထည့်ပေးတာเนาะတက်နိုင်ရင်တက်နိုင်တယ်လို့ဆရာလက်ဆောင်နေလဲအများကြီးထည့်ပေးတာเนาะအဲကြောင့်ပြောချင်တာကเนาะဟိုတယ်လိုက်မှာလဲ reception နဲ့မှာဟိုတယ် reception နဲ့မှာဟိုတယ်သင်္ဍန်းဆင်းပြီးတော့မှာ3နှစ်တိတိဟိုတယ်လုပ်ငန်းကိုလဲလုပ်ကင်လာတာ service ကိုကောင်းကောင်းနားလေเนาะလူတယောက်ရဲ့ service ကိုကောင်းကောင်းနားလေအဲ့ဒီကျင့်ဝတ်ကိုလည်းကောင်းကောင်းနားလည်ရင်နော်ဘယ်ဟာကမင်္ဂလာဘယ်ဟာကအမင်္ဂလာဘယ်ဟာကမိုက်တိုင်းတာဘယ်ဟာကယဉ်ကျေးတာကောင်းကောင်းနားလည်ရင်ကောင်းကောင်းနားလည်ရင်ဈေးရောက်ချင်းအတတ်ပညာကိုကောင်းကောင်းသိတယ်ကျေးဇူးတင်ပါတယ်တီလေးမင်းကြီးကျေးဇူးများကြီးတင်ပါတယ်စိတ်ချမ်းသာခြင်းကိုကြီးကျမ်းချင်းကုန်းတော့အပြည့်စုံပြီးတော့မှနော်နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာဆရာဆိုင်ဝမ်နော်တီလေးမင်းကြီးကျေးဇူးများကြီးတင်ပါတယ်delivery free လေးနဲ့ပို့ဆောင်ပေးမယ်เนาะတီလီမီเนาะ delivery free လေးနဲ့ပို့ဆောင်ပေးပါမယ်ခင်ဗျာတီလီမီကျေးဇူးများကြီးတင်ပါတယ်တော့တီလီမီတို့မိသားစုနဲ့စိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေအနေကင်းပေးရှင်ပြီးစီးပွားလည်လာပါနဲ့တိုးတက်ပါစေလို့ဆရာဆောင်ဝမ်းနေဆုတောင်းပေးပါတယ်ခင်ဗျာเนาะဟုတ်ညာကျေးဇူးတင်ပါတယ်အားပေးတယ်တော့เนาะအဲ့တော့ထိမာတိเนาะပြောမာတိထိမာနာတေမခင်ဆိုတဲ့စကားလေးအတိုင်းပဲဆရာဆောင်ဝမ်းဒီเนาะအလိုင်းကြီးအွန်လိုင်းပေါ်မှာတက်လာတာမဟုတ်ဘူးပညာတက်တယ်အရေးရှိရှိတယ်နော်ပညာတက်တယ်အရေးရှိရှိတယ်သင်တန်းပေါင်းများများစွာကိုလိုက်တက်ထားတာစာအုပ်ပေါင်းများများစွာဖတ်ထားတာအသိပညာအထွေထွေဘဟုသုတကတော့အများကြီးပဲနော်အသိပညာအထွေထွေဘဟုသုတကတော့အများကြီးပဲအကုန်သိတယ်မသိတာမရှိဘူးအကုန်သိတယ်နော်ခင်မကောင်းလို့ယူချင်အောင်စောင့်မသိချင်အောင်စောင့်နေတာပဲရှိမှာအကုန်သိတယ်အကုန်နားနေတယ်အကုန်သိတယ်နော်အဲ့တော့အသက်ပဲတေကန်ကြီးနေပြီ40နားပဲကတ်နေပြီလေမသိတော့လေခံနိုင်ရောလားသိတာပေါ့နော်အဲ့တော့နော်ရောင်းချင်းမျိုးမျိုးနဲ့အသက်ဆက်နေကြတဲ့သမားမိတ်ဆွေများဝင်ဝင်ခေါင်းလောင်းလေးကိုမာလို့ရပါပြီခင်ဗျာနော်မာလို့ရပါပြီဝင်ဝင်ခေါင်းလောင်းလေးကိုနော်နော်ပြီးတော့ဒါကတော့လက်ချက်ဖြောင်းနိုင်လေးဖြစ်ပါတယ်နော်ဒါလေးကတော့လက်ချက်ဖြောင်းနိုင်လေးဖြစ်ပါတယ်ဆရာရဲ့ခေါင်းလောင်းကဘယ်မှာဝယ်ရမှာလဲစိုင်းစီအောင်ကောင်းကျင်လို့ပါတဲ့ဒေါ်မေတစင်ဟုတ်ကဲ့ပါမင်္ဂလာပါခင်ဗျအန်တီမင်္ဂလာပါဟုတ်လာရောက်ဆက်သွယ်ပေးမယ်เนาะဟုတ်ကဲ့ပါတီလေးမင်းရေးပြပါစေခင်ဗျာเนาะဟုတ်ကဲ့ပါအာဟုတ်ဒေါ်မေတစင်မင်္ဂလာပါเนาะအန်တီမင်္ဂလာပါလာရောက်ဆက်သွယ်ပေးမယ်เนาะအဒ်မင်လေးကြီးလာရောက်ဖြေချပေးပါမယ်ခင်ဗျခဏလေးစောင့်ပေးပါဦးเนาะလာရောက်ဖြေချပေးပါမယ်เนาะဟုတ်ဒါလေးကတော့ပုပ်ကုတ်သူပုပ်ကုတ်မြတ်ဒီလွန်စွာကြိုက်နေတတ်တော့နတ်ချစ်နတ်သား၅ပါးဖြောင်းနိုင်ပြီဖြစ်ပါတယ်เนาะဒါလေးကတော့လက်ချက်နတ်သား၅ပါးဖြောင်းနိုင်နေဖြစ်ပါတယ်เนาะဖြောင်းနိုင်တော့လေဝယ်ယူပူဇော်တဲ့ဓမ္မမိတ်ဆွေများကိုငွေဝင်စေတဲ့အဆောင်လေးလက်ဆောင်ထည့်ပေးပါတယ်เนาะဒါဖြောင်းနိုင်တင်ထွန်းတဲ့ခွက်ကလေးပါငွေဝင်စေတဲ့အဆောင်လေးလက်ဆောင်ထည့်ပေးပါတယ်เนาะဒီအပြောက်ကလေးရှိတဲ့ဘက်မှာဖရာကျောင်းဆောင်ဘက်ကိုထည့်ပြီးတော့ပူဇော်ရမှာဖြစ်ပါတယ်เนาะဒီအပြောက်လေးရှိတဲ့ဘက်မှာဖရာကျောင်းဆောင်ရှိတဲ့ဘက်ကိုပူဇော်ပေးပါเนาะယောဂီများเนาะအဲ့တော့နတ်ချစ်စီရဲ့ဖြောင်းနိုင်ဖြစ်ပါတယ်တာမန်ဖျောင်းနိုင်မဟုတ်ပါဘူးနတ်သား၅ပါးစစ်စစ်နဲ့ပြုလုပ်ထားတယ်เนาะပြားဖျောင်းနဲ့ပြုလုပ်ထားတယ်လက်နဲ့စီရင်ထုံးဖွဲ့ပြုလုပ်ထားတယ်တိတ်ရှိအစစ်စစ်တင်ရတယ်တန့်ရှင်းစင်ကြယ်မုံမြတ်စွာပြုလုပ်ထားတဲ့နတ်ချစ်ဖျောင်းနိုင်ဖြစ်ပါတယ်เนาะပုပ်ကိုချစ်နတ်ချစ်စီရဲ့ဖျောင်းနိုင်လေးဖြစ်ပါတယ်เนาะပုပ်ကိုချစ်နတ်ချစ်စီရဲ့ဖျောင်းနိုင်တော်လေးဖြစ်ပါတယ်เนาะသူကတော့เนาะဒတိုင်းကိုဈေးတစ်မျိုးရှိမယ်เนาะဘူးလိုက်ွယ်လို့ရှိရင်အင်မတန်မှတတ်တာသောဈေးနဲ့ရောင်းချပေးနေပါတယ်เนาะဟုတ်ဈေးတုံးလေးတည်ကျင်တယ်ဆရာကြီးเนาะလက်ချက်ဖြောင်းနိုင်လေးကိုပူဇော်ခြင်းတယ်ဆိုလို့ရှိရင်ဆရာ Messenger ကိုသာကြွလန်းခဲ့ပါเนาะ Messenger မှာเนาะ Customer Care အပြည့်အဝနဲ့ဆရာဆောင်ရွက်ပေးနေတယ်เนาะ Customer Care အပြည့်အဝနဲ့ဆောင်ရွက်ပေးနေပါတယ်လက်ချက်ဖြောင်းနိုင်လေးဖြစ်ပါတယ်เนาะလက်ချက်ဖြောင်းနိုင်လေးဖြစ်ပါတယ်တဘူးကို
เนาะอิมตันมาโชตาတော့ဈေးနှုန်းနဲ့ဆရာရောင်းချပေးနေပါတယ်เนาะ short ဈေးအများကြီးကုသိုလ်ယူထားပါတယ်ဆရာကုသိုလ်ယူခြင်းနဲ့အတွက်တဘူးကို short ဈေးအများကြီးနဲ့ဆရာကုသိုလ်ယူပြီးရောင်းချပေးနေတာဖြစ်ပါတယ်เนาะဒါလက်ချက်ဖြောင်းနိုင်ဖြစ်ပါတယ်เนาะသူအရန်စွန့်နေအတွက်เนาะပုံလိုက်ကြမယ်အကြိုက်ထုံလို့မရပေါက်ပပနဲ့ပေါက်လာမှာဆိုတော့เนาะအရန်စွန့်ပါတယ်ဒီ net ချက်ဖြောင်းနိုင်လာဆိုလို့ရှိရင်ဘာတွေအစွမ်းထက်တာလဲဆိုလို့ရှိရင်အိမ်တောင်ရေးစီးပွားရေးလူမှုရေးကျန်းမာရေးအတိုက်အခိုက်အောက်လန်းတိုက်ဆုံးတိုက် net တိုက်ကဝေတိုက်ပညာရေးအချစ်ရေးအကုန်လုံးကောင်းတယ်ဆရာဆိုင်ဝန်းရဲ့ဒီနိမ့်မှန်ကုန်ပစ္စည်းတွေက9ရက်သားသမီးကို1000တနည်းကနေအကျိုးပြုခြင်းနဲ့စိတ်စေတနာနဲ့เนาะစီရင်ထုံးဖွဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်เนาะတရားတန်ကြီးတော့ပေးရတာပေါ့ပညာတော့အလကားမရဘူးလေနော်လောကကြီးမှာဘယ်အရာမှတန်မိုးရှိတဲ့အရာရာတိုင်းကဆရာတို့ဘယ်အရာမှအလကားမရပါဘူးနော်ဘယ်အရာမှအလကားမရပါဘူးဆရာတို့ကလောကကြီးမှာတကယ်ကိုတန်မိုးရှိပြီးတော့မှသိပ္ပံကြီးကြအောင်မြင်တဲ့ပညာတိုင်းကဘယ်အရာမှအလကားမရဘူးဆရာဒါကြောင့်မလို့နောက်တစ်ဆင့်တက်နေပြီနော်ပညာသင်တော့မယ်နောက်တစ်ဆင့်တက်နေပြီဆရာနောက်ပိုင်းပညာတွေကြလို့ရှင်ဆရာအခကျင်းငွေညက်ပူဇော်ကပေးရပါတော့မယ်ဆရာတောင်းပါတော့မယ်နော်အိမ်ရောက်ကျင်တာလားခြံရောင်းကျင်တာလားလင်ကွဲပင်ရကွဲလားအမှုကိစ္စလားဘာဖြစ်တာလဲဆိုတဲ့ပုံမှာမူတည်ပြီးတော့မှเนาะအစီအရင်နေအစီမံရတရားတွေရတရားကောင်းကောင်းနေဆရာရဲ့ပါရမီနဲ့ပေါင်းဆက်ပြီးတော့မှကောင်းဆုံးရတရားတွေလာတော့မယ်ဒါပေမဲ့ပညာတိုင်းပညာတိုင်းမှာတန်ရာတန်ကြီးတွေရှိပါတယ်เนาะအလကားမရပါဘူးเนาะဆရာတို့လည်းเนาะကုန်ချမ်းတွေထုတ်ကုန်တွေထုတ်လို့ရတာဖြစ်တဲ့အတွက်အဓိကရည်ရွယ်ချက်ကတော့ခொနည်းသားသမီးတွေကို1000တနည်းကနေအခက်အခဲအကျက်တဲတွေကိုပြည်လင်းစီခြင်းနဲ့စေတနာဖြစ်တဲ့အတွက်တန်ကြီးတော့တန်ရာတန်ကြီးတော့ပေးဆက်ရပါမယ်เนาะအလကားတော့မရပါဘူးခုလောလောဆယ်ဆရာကဒါအလကားရောင်းချပြီအလကားမြစ်တာနဲ့ဒါပေးပြီးတဲ့အပိုင်းကြီးအများကြီးပါတယ်ခုလောလောဆယ်မှာနောက်ပိုင်းဆရာကကို့ boundary ကိုကို့เนาะ teacher error vela ကြီးကိုရည်လိုပဲကို့ boundary ကိုကို့တတ်မှတ်တော့မှာပါသူများကမတတ်မှတ်ခင်မှာမလေးနေဟာကစပ်စစ်မရှိပါဘူးမလေး3000ပဲတန်တာလို့အပြောမခံရအောင်လို့เนาะအဲ့လိုမျိုးအကဲရဲမခံရအောင်လို့ကို့တန်ဖိုးကိုကို့မြင့်တော့မှာပါကို့တန်ဖိုးကိုကို့တတ်မှတ်တော့မှာပါဆရာကဆဲခံရတာလေအများကြီးပဲကြုံဆရာကိုအမြင်နဲ့ကြည့်မှုတဲ့သူတွေသိကြပါပါနော်အိတ်ရောင်းတာတော့အိတ်ဟွာရောင်းတာတော့မလီနင်းအိတ်ကလမ်းပေးရအိတ်လောက်တောင်တန်ဖိုးမရှိဘူးဆိုပြီးပြောခံနေရတာပါဘွားမှာနော်အဲ့လိုပြောခံနေရတာပါအဲ့ဒါကြောင့်မလို့ teacher error vela ကြီးတင်တယ်လို့ပဲကို့ boundary ကို့တန်ဖိုးကိုကို့တတ်မှတ်မှာပါတတ်မှတ်တော့မှာပါအဲ့တော့လိုက်နိုင်တဲ့သူတွေကပါလာလိမ့်မယ်လိုက်နိုင်တဲ့သူတွေပါလာလိမ့်မယ်တန်ဖိုးရှိတဲ့သူတွေပါလာလိမ့်မယ်အဲ့လိုမျိုးเนาะအဲ့တော့ကို့ boundary ကိုတတ်မှတ်တော့မှာဖြစ်ပါတယ်ကိုကိုတိုင်းကလည်းအရေးချင်းရှိအောင်တည်ဆောက်မယ်ကိုကိုတိုင်းကလည်းအရေးချင်းတကယ်ရှိအောင်စူးစမ်းမယ်เนาะအဲ့တော့ teacher error vela ကြီးလိုမျိုးဆရာဆရာတွေအခုလက်ရှိအောင်မြင်နေကြတဲ့ငွေတွေကိုတိတ်ကိုယာနဲ့ချီပြီးအောင်မြင်နေကြတဲ့ဆရာတွေအတိုင်းပဲသွားတော့မယ်ဘာလို့လဲတော့ကို့တန်ဖိုးကိုကို့ပညာကို့တန်ဖိုးကိုသူများစော်ကားလို့မရအောင်လို့တံမိုးတစ်ခုတတ်မှတ်လိုက်တော့မှာအခုတော့မဟုတ်ဘူးလာမယ်တစ်စင်းပြီးတစ်စင်းလာမှာအခုတော့မြေတားနဲ့တွားပေးနေတဲ့ကဏ္ဍတွေအများကြီးပဲเนาะဒီဝင်ဝင်ဆောင်ဆိုလို့ရှိရင်လေဆရာကเนาะမြေတားနဲ့လက်ဆောင်ပေးနေတာเนาะဒါဆိုရင်ဆရာအိတ်ဆိုက်ရတာလေအများကြီးပဲเนาะဆရာအိတ်ဆိုက်ပြီးပတ်စံနဲ့ထုတ်ရတာလေအများကြီးပဲဒါဆိုဆရာလှူပေးတာเนาะပတ်စံမယူပတ်စံမတောင်းဘူးလှူပေးတာတကယ်ဆိုဆရာရောင်းလို့ရတယ်เนาะရောင်းလို့ရတယ်ဒါပေမဲ့မရောင်းဘူးလှူပေးတာအဲ့လိုကဏ္ဍတွေအခုတော့ဆင်မှာအများကြီးတွားပေးနေတယ်တကယ်နဲ့ခီရောက်ကြတယ်တကယ်နဲ့စွမ်းကြတယ်တကယ်အောင်မြင်တဲ့သူတွေလည်းအများကြီးပဲပြီးတော့နော်ဒီပန်းဝါနွားတို့ဝင်ဝင်ပတိဒိတ်ခံဆရာညွန်ကြားပေးတယ်ကတ်ကြတယ်အောင်မြင်ကြတယ်အများကြီးပဲအောင်မြင်ကြတာသိပ္ပံကြီးကြအောင်မြင်ကြတာအများကြီးပဲဆရာကိုခရောကြတာလည်းအများကြီးပဲပြီးတော့ဒီကြားထဲမှာလာတိုက်ခိုက်ပြီးပြောပြလိုက်ပါဦးမယ်နော်ငွေလိုချင်လို့ဒီဟာတွေလောက်တာတဲ့ဆရာဆိုင်ဝမ်းကပတ်စံမတ်လို့ဒါတွေလောက်တာတဲ့လာတိုက်ခိုက်တယ်နော်ဒီနေ့မနက်တရနော်ชาติเล็กๆลุงเหงเล็กลุงเหงเล็กชาติเล็กๆยอกจ้าเล็กมีมะไหนพะมะไหนเล็กขึ้นมาเลยปုံสันจี้อ่ะล่ะเนาะมะเอ๋แล้วมะไหนกูพะเอ๋แล้วมะไหนกูมีตาสุแล้วมะไหนเนี่ยเนาะออตันตาเล็กขึ้นมาเลยปုံสันจี้อ่ะล่ะลาตักไข่ตาเนาะงวยโลจินโลเด้เสียกะงวยโลจินโลทีปัญญาเลยโหลุตาเด้เนาะงวยโลจินโลทีปัญญาเลยโหลุตาสรอกยอกิญาดาดีปั้นหว่านวานโนกัดแต่ตัวเสียกูตะติ้งเป้บ่รู้เปียวมูล่ะตัตติชิชิสิ่งขอเลยยอกิญาเปียวတော်မူလာဒီနေ့စော်ကားသွားတဲ့စကားလေးတခုနော်လူငယ်လေးတယောက်စော်ကားသွားတာအသက်19ဝန်းကျင်လောက်ပဲရှိအောင်မယ်မိမနိုင်ဖမနိုင်အောက်တန်းစားလေးချိန်ပါလေပုံစံကြည့်ရတာနော်ပ
ပတ်စံလိုချင်လို့ဒီရောင်မြင်လို့ဒီခြုံထွင်တာတဲ့မွေလိုချင်လို့ဒါတွေလိန်စားတာတဲ့အထောက်ထားရှိလားအထောက်ထားရှိလားအကောင့်အစ်စ်နဲ့လာတာနော်မမြင်လိုက်လို့အတပင်ကဘန်းချလိုက်လို့မမြင်လိုက်လို့အကောင့်အစ်စ်နဲ့လာတာနော်အထောက်ထားရှိလားမွေလိန်စားနေတယ်ဆိုအထောက်ထားရှိလားတက်ခဲလိုက်အထောက်ထားရှိရဆိုတက်ခဲလိုက် ready ပဲတက်ခဲလိုက်အထောက်ထားလိန်စားနေရဆိုအထောက်ထားရှိရင်တက်ခဲလိုက် ready ပဲပြောပြတာနော်အဲ့လိုတတိရှိရှိပြောရဲတယ်စိန်ခေါ်ရဲတယ်ဘာလို့လဲမှန်တာလို့လို့မှန်မှန်ကန်ကန်လုပ်တဲ့အတွက်နေတဲ့အတွက်ပြောတဲ့အတွက်တတိရှိတာရှင်းရှင်းလေးပဲကိုမဟုတ်တာလုပ်ထားတာဘာမှမရှိဘူးကိုမဟုတ်တာလုပ်ထားတာဘာမှမရှိဘူးနော်အဲ့တော့ဒီပန်းဝါနွားနို့ကပ်ပြီးတော့မှအောင်မြင်သွားတဲ့သူတွေတပုံကြီးထဲမှာဆရာဆိုင်ဝမ်းဒီယနေ့အချိန်ထိယောဂီများအပေါ်မှာဆရာကိုတသိမ်းပေးပါလို့တောင်းပူရဲသူရှင်လာတက်ခဲလိုက်ဒီမှာကွန်မန့်မှာဖြေလိုက်ရှိလားယောဂီများရှိလားဆရာတောင်းပူလားကျနေအောင်မြင်နေတဲ့သူတွေအများကြီးနော်ဆရာပရိသတ်တွေဆရာညွန်ကြားပေးလို့အောင်မြင်တဲ့သူတွေအများကြီးပဲဆရာဆိုင်ဝါဒီနီးလန်းတွေကိုပေးတဲ့အတွက်တသိန်းညံပူစွာကတသိန်းပေးပါလို့တောင်းမှုရင်တက်ခဲ့ရှိလားမြစ်တာနော်စေတနာနဲ့ပဲတင်ပေးတာအကုန်လုံးစေတနာနဲ့ပဲတင်ပေးတာနော်ဒီပစ္စည်းတွေရောင်းပေးရဆိုတာလေဩကိုဓမ္မမိတ်ဆွေတွေရှာရလွယ်ပါစေတော့ဆိုတဲ့စေတနာနဲ့ရှာရလွယ်ပါစေတော့ဆိုတဲ့စေတနာနဲ့ရောင်းပေးတာတစ်ချက်ကုန်တစ်ချက်ပြတ်ရှိဘူးမရှိဘူးမနာလိုလို့တိုက်ခိုက်တာပဲရှိတာဘာတက်တည်အထောက်ထားမှမရှိပဲနဲ့ကျေးဇူးတင်ပါတယ်စုနေစီเนาะဘာတက်တည်အထောက်ထားမှမရှိပဲနဲ့မနာလိုမှုသိတက်တက်နဲ့တစ်ခုနဲ့လာတိုက်ခိုက်တယ်တိုက်ခိုက်တာပဲရှိတာเนาะလိန်စားနေတယ်ဆိုလို့ရှိရင်နင်တို့တိုက်ခိုက်ဆရာလာမလို့ငါ့ကိုမှတက်ဆိုင်ရလာဖမ်းလိုက်မယ်ထောင်ဆွဲချလိုက်ငါလိန်စားနေတယ်ဆိုလို့ရှိရင်တန်ကနေရကငါ့ကိုလာပြီးထောင်နော်ထောင်ဆွဲချလိုက်မယ်ဖုံးကြီးတွေငေါ့ပါးတွေကြီးပိတ်ချပြီးတော့ငေါ့လာဖမ်းလိုက်မယ်ရှင်းရှင်းလေးပဲဟုတ်လားနော်အဲ့တိုက်ခိုက်နေတဲ့မနာလိုတဲ့မနာလိုနေတဲ့သူတွေဟာစိတ်ပူပေးစရာမလိုဘူးငါလိန်စားနေတာမှန်တယ်ဆိုလို့ရှိရင်ငါငွေလိန်စားနေတာမှန်တယ်ဆိုလို့ရှိရင်ငေါ့တက်ဆိုင်ရာလက်ထိတ်လာခတ်လိုက်မယ်လာဖမ်းလိုက်မယ်ရှင်းရှင်းလေးပဲတတိရှိရှိရင်ကော့ပြီးတော့ဈေးရောက်နေတာဟုတ်လားနော်သာသနာကိုတုံးခုပြီးတော့မှလိန်ရောင်းနေတယ်လို့ပြောရအောင်လေနိဗ္ဗာန်ကုန်လုပ်ငန်းတွေမြန်မာပြည်မှာရိုက်တက်လို့မကုန်ဘူးနိဗ္ဗာန်ကုန်လုပ်ငန်းတွေမြန်မာပြည်မှာရိုက်တက်လို့မကုန်ဘူးဘသူ့ဟိုမှာတပြားမှမတောင်းဘူးယနေ့အချိန်ကြီးညံပူစော်က9000ပေးပါညံပူစော်ကတသိန်းပေးပါလို့ဘသူ့ကိုမှမတောင်းဘူးယနေ့အချိန်ကြီးအဲ့တော့အပေါ်ရန်ဂျော်လေးမသိပဲနဲ့မတိုက်ခိုင်းနဲ့လာမတိုက်ခိုင်းနဲ့လွင့်သွားမှာနော်အပေါ်ရန်ဂျော်လီမသိပဲနဲ့လာမတိုက်ခိုက်ရဘူးလင့်သွားလိမ့်မယ်နော်အဲ့တော့နော်ဖျားတရားကိုအကြောင်းပြုပြီးတော့ဈေးရောင်းစားနေတယ်လို့တိုက်ခိုက်လို့ရှိရင်မြန်မာပြည်မှာနိဗ္ဗာန်ကုန်လုပ်ငန်းတွေအများကြီးပဲဘာဘလို့တော့ပြောမလဲမြန်မာတနိုင်ငံလုံးမှာနိဗ္ဗာန်ကုန်ရောင်းနေတဲ့လုပ်ငန်းတွေအများကြီးပဲကိုယ့်ရဲ့ logical လေးကိုနည်းနည်းလေး brain မြင်လိုက်အောင် update မြင်လိုက်logic အောက်နေတာလေ concept အောက်နေတာလေ logical အောက်နေတာလေအတွေးတိမ်နေတာလေနည်းနည်းလေး update မြင်လိုက်အောင်လေးလာလိုက်အောင်ဟုတ်တယ်နော်ယောဂီများဆရာတောင်းဘူးလားယနေ့ချိန်ကြီးဆရာကိုတသိန်းကြော့ပါလို့ဘဇက်ကတောင်းဘူးလားဒဲကစ်တာနော်လိုက်နေဒဲကစ်တာနော်အောင်မြင်နေတဲ့သူတွေအများကြီးပဲဆရာနီးလန်းနဲ့အောင်မြင်နေတဲ့သူတွေအများကြီးပဲဘယ်တော့မှဘုံကုန်မဖို့ဘူးဘယ်တော့မှကုန်မဖို့ဒါခုလာတိုက်ခိုက်တဲ့အတွက်မနာလိုလို့လာတိုက်ခိုက်တဲ့အတွက်ပြောလိုက်တာအခြားကောင်နဲ့သူဝင်ကြည့်နေလိမ့်မယ်သူ့ကိုဘန်းထုတ်ထားတာနော်အဲ့တော့ဒီပတ်စံလိုချင်လို့တဲ့ဒီယုံမြင်လို့ဒီချုံထွင်တာဆိုတော့စဉ်းစားလीဒီမျက်ခွက်ကြီးနဲ့လိုက်ပြီးဈေးရောင်းနေတာလိန်လို့ရမလားဒီမျက်ခွက်ကြီးဒီမျက်ခွက်ကြီးကတနိုင်ငံလုံးမြင်ပြူပြဲပြီးမြင်နေတဲ့မျက်ခွက်ကြီးကလိန်စားလို့ရမလားဟောလीလိုက်ဆိုင်ဟောလေးတစ်ချက်ပြနော်လိုက်စင်တင်ပြီးအလုပ်လုပ်နေတယ်ဆိုတာတက်တည်ပြနော်တချို့သောပညာတွေကထုတ်မပြောတာကိုဘာလို့အစက်အတန်းလဲဆိုတာတချို့သောပညာတွေကထုတ်ပြစရာမလို့အကဲခတ်တာ ਨੇ logic နော် logic thinking ကောင်းတဲ့သူတွေနော် logic thinking ကောင်းတဲ့သူတွေကနော်ဒီလူတယောက်ကိုကြည့်လိုက်တာနဲ့အဲ့ဒီလူဒီဘလို့အစ်စ်အတန်းဂုံသိက္ခာလဲဆိုတာသဘောပေါက်တယ်။ logic ကောင်းတဲ့သူတွေကအတွေးအမြင်ကောင်းတဲ့သူတွေကအဲ့တော့
မနာလိုစိတ်တွေကိုရှော့ဟုတ်ပြီဟုတ်ပြီနော်မနာလိုစိတ်တွေကိုရှော့ကိုယ်တိုင်ကြိုးစားမိမအောင်ရှောက်ကြရောမနာလိုစိတ်ကိုရှော့အဲကြီးမနာလိုစိတ်ကပဲတင်တို့ရဲ့ဘဝကိုစုပ်ပြတ်တတ်မှာအဲ့ဒီမနာလိုစိတ်ကတင်တို့ရဲ့ဘဝကိုစုပ်ပြတ်တတ်စေမှာလူတိုင်းရှိတယ်နော်ကန္နာတိုင်းရှိတယ်နော်ဒီမှာချိန်မိုးပြီးပြလိုက်တာဒီမှာမြင်တယ်နော်မြင်တယ်နော်လိန်စားနေတာလိန်စားနေတာလို့ဆွတ်ဆွဲလေနော်ထိန်ထားတယ်ထွက်တော့မယ်နော်လိန်စားနေတာလိန်စားနေတာဆိုတဲ့ဟာတွေဟာမတွေဟာတွေဟာမတွေတက်ခဲ့ဒီမှာလိန်စားလို့ရတာဒီမှာလိုင်စင်တင်ထားတယ်လိန်စားလို့ရတာရလားအုံနောက်ရှိလားတိုက်ခိုက်တဲ့လူတွေအုံနောက်ရှိလားဒါထုတ်ပြစရာမလိုဘူးနော်ကိုဘာကောင်လဲဆိုတာထုတ်ပြစရာအကြောင်းရှိငင်ငင်လေးပဲနေတာငင်ငင်လေးပဲနေတာလိုအပ်လို့ဘာလဲဆိုတာပြလိုက်တာတကွက်ပြလိုက်တာနော်လိုအပ်တယ်ခင်လို့ပြလိုက်တာဒီမှာလိန်စားလို့ရလားလိုင်စင်တင်ထားတာလိန်စားလို့ရလားသဘောပေါက်တယ်နော်အဲ့တော့တိုက်ခိုက်ချင်တယ်ဆိုကိုကိုကိုပြန်ကြည့်ငါဘယ်အစ်စ်ရောက်ပြီလဲငါဆိုင်ဝဲလောက်တောင်အောင်မြင်ပြီလားဆိုင်ဝဲလောက်တောင်တလားတလားသိမ်းရာချီရှာနိုင်ပြီလားကိုကိုကိုပြန်ပြီဟုတ်ပြီနော်ဆိုင်ဝဲကငါသွားတိုက်ခိုက်တော့မယ်ဆိုင်ဝဲလောက်တောင်ငါကြော်ကြားပြီလားလူတိပြီလားမျိုးနယ်တစ်မျိုးနယ်စားငါတို့တနိုင်ငံလုံးကမပြောသေးဘူးနော်ဒီနေရာမှာနည်းနည်းခြေနေနော်တနိုင်ငံလုံးမပြောသေးဘူးရန်ကုန်တစ်မျိုးနယ်စားလေးတောင်လူတိပြီလားကိုကိုရဲ့ online shop ကဟာလားကွန်ပတီတာကြီးကိုရဲ့ရောင်းချင်းကရန်ကုန်တမျိုးနယ်စားလေးကကိုကိုလူတိပြီလားကိုကုတ်ကိုပြန်သုံးသက်သဘောပေါက်တယ်နော်ကိုကုတ်ကိုပြန်သုံးသက်ကိုဘာအဆင်လဲဆိုတာကိုကုတ်ကိုပြန်သုံးသက်ဟုတ်ပြီနော်ဒီမှာလိန်စားနေတယ်လို့ပြောတဲ့ဟာမလေးဟာလေးဟာမလေးနော်မြင်နေနော်ငါလုပ်ငန်းရဲ့လိုင်စင်မြင်နေနော်ငါလုပ်ငန်းရဲ့လိုင်စင်မြင်နေနော်ဒါပဲစကားတွေအများကြီးပြောစရာမလိုနှုတ်တရားစတဲ့လုံးနော်စကားတွေအများကြီးစကားတွေအများကြီးပြောစရာမလိုဟမ်ဟုတ်ကဲ့လူငွေထည့်တာပန်းဝါနွားတို့ကစင်ပြဲ့မြင်နေနော်အခုပဲအလူငွေထည့်တာတဲ့ပန်းဝါနွားတို့အောင်မြင်တဲ့အတွက်ငါတရားမှမတောင်းဘူးနော်မြင်နေနော်မြင်နေနော်ဘလို့စေတနာထားလဲဘလို့အောင်မြင်လဲမြင်နေနော်ဒီမှာအခုလွှဲတာတဲ့ကျောင်းကတပည့်ရဒီမှာမြင်နေနော်ဒီမှာမြင်နေနော်3000ကျပ်ဒီမှာ3000ကျပ်အခုလွှဲတာနော်9နာရီ39မိနစ်ဒီမှာဗတ်နဲ့ပြမယ်တက်တည်နေသွားတာဆရာဆိုင်ဝန်လုံးကတက်တည်နေသွားတာအခုပဲလွှဲတာနော်လိန်စားနေနေဆိုရင်မနာလိုသောကွန်ပက်တီတာတွေတိုက်ခိုက်နေတော့နော်ကိုအစ်စ်နောက်တောင်မှအောင်မြင်အောင်မလုပ်နိုင်မင်းနဲ့ကွန်ပက်တီတာတွေမနာလိုသောလူလန်းစားတွေတရက်အတွက်ပြောတာငါမတောင်းဘူးနော်ငါနီလန်းနေနေသူတို့အောင်မြင်ကြတယ်ခொနည်းသားသမီးတွေအောင်မြင်ကြတယ်ငါရဲ့ပါရမီငါရဲ့စရဏအားနဲ့သူတို့အောင်မြင်ကြတယ်အခုပြောနေနေဒီမှာလက်တွေ့3000လာလို့တာငါမတောင်းဘူးနော်ငါ့ကို3000ပြူပါလို့ငါတခွမမတောင်းဘူးစေတနာရောင်ပြန်တာဘာလို့စေတနာရောင်ပြန်တာလဲခொနည်းသားသမီးပေါ်မှာစေတနာထားတဲ့အတွက်ရောင်ပြန်တာလားဘယ်နဲ့ပြမလဲနော်ဒီလိုနေရာမှာကြာတော့ခြိမရမယ်တွေ့တယ်နော်28ရက်နော်28ရက်နော်လုပ်ငန်းစဉ်အမှတ်3000ကျပ်ငွေလွှဲခြင်းတွေ့တယ်နော်ဒီမှာ28ရက်ဒီမှာ9နာရီ39မိနစ်နော်9နာရီ39မိနစ်โอเคတယ်နော်အဲ့တော့ငွေလိန်စားနေတာငွေလိန်စားနေတာငွေလိန်စားနေတာ ਨੇ ဖြုတ်အောင်နောက်တည်နေလာလာတိုက်ခိုက်နေကြတာတွေကမရှက်ကြဘူးလားမရှက်ကြဘူးလားကိုကုတ်ကိုပြန်ပြီးနော်လောကကြီးမှာအောင်မြင်ချင်လို့ရှိရင်ကိုကုတ်ကိုပြန်သုံးတတ်ရတယ်နော်ငါဆိုင်ဝမ်းတော့အောင်မြင်ပြီလားငါဆိုင်ဝမ်းတော့လုံနိုင်ပြီလားငါဆိုင်ဝမ်းတော့ငွေတွေဝင်ပြီလားကိုကုတ်ကိုပြန်သုံးတတ်သဘောပေါက်တယ်နော်အဲ့တော့မနာလိုကြတာတွေကတော်တော်ခက်တယ်လောကကြီးမှာဟုတ်မမျိုးရင်မင်္ဂလာပါမနာလိုခြင်းအိတ်တာမစ္စရာစိတ်တွေကတော်တော်လောကကြီးမှာတော်တော်စိတ်ပြတ်မှုကောင်းတာမနာလိုတာတွေကသက်လား
မနာလူချင်းတရားတွေကတော်တော်စိတ်ပြတ်ဖို့ကောင်းတာနော်ဂုံစားတယ်လို့ဖြစ်အောင်မယ်ပြောပြရင်လည်းဂုံစားတယ်လို့ဖြစ်အောင်မယ်နော်မလီအောက်ချေလွတ်လိုက်တာဂုံစားလိုက်တာနဲ့ဖြစ်အောင်မယ်ဂုံစားတာမဟုတ်ဘူးကိုဘလို့လူလဲဆိုတာတိအောင်ချပြတာတချို့သောအရာတွေကတိမအစင်ပြေမှာကိုတန်ဘိုးကဘာလဲကိုဟာဘလို့လူလဲဆိုတာကိုလူတွေကတိမမထီရဲမှာမစော်ကားရဲမှာနော်မဆိုရင်ခေါင်းခံနေတိခါလိုက်ပါတိခါလိုက်ပါတိခါလိုက်ပါဟဲတိခါလိုက်ပါဆိုခေါင်းပေါ်တက်ပြီးတော့မှချီးတက်ပါသွားတာခံရမှာလားအတိုင်းတာရှိတယ်လေကန္နာတိုင်းမှာအတိုင်းတာရှိတယ်လေကျွန်တော်တို့ကဟုတ်လားမင်္ဂလာပါဟုတ်ဦးလန်းအောင်ကြီးမင်္ဂလာပါကျွန်တော်တို့ကကန္နာတိုင်းမှာအတိုင်းတာရှိတယ်လေဟုတ်တယ်နော်တိခံမှုဆိုတာလေအတိုင်းတာရှိတာပေါ့ဟဲကိုခေါင်းပေါ်ချီးတက်ပါနေတော့ကိုတိခံရမှာလားစော်ကားနေတာတိခံရမှာလားအိမ်ထဲဝင်ပြီးပါရပါလာချနေတာကိုကအဲတိခံလိုက်ပါကိုပါလာချနေတာတိခံလိုက်ပါဆိုအဲ့လိုတိခံရမှာလားစဉ်းစားနော်ပြိဿများစဉ်းစားနော်တတ်တဆီနော်တက္ကနစီခွဲခြားတတ်ရတယ်နော်ကာလန်ဒေတန်အချိန်ကြီးအချိန်ခါပေါ်မူတည်ပြီးတော့မှအမားအမှန်အကောင်းအဆိုးအကြောင်းအကျိုးဝေဖန်ပိုင်းခြားသုံးသပ်နိုင်တဲ့အုံနောက်ရှိရမယ်အဲ့ဒါပဲမနာဘောစိတ်စီနံတိတ်မှန်တာဗောเนาะပြောတာချီချီမိမိပြောတာเนาะအမားအမှန်အကောင်းအဆိုးအကြောင်းအကျိုးဝေဖန်ပိုင်းခြားစဉ်းစားချင်းချင်းတုံတက်နိုင်နေအုံနောက်ရှိရင်မင်းတို့အောင်မြင်ပြီဘဝမှာမင်းတို့အောင်ဆယ်တန်းအောင်ဖို့မလို့အလိုက်တိဖို့ပဲလို့လားဆယ်တန်းအောင်ဖို့မလို့ဘူးကိုဘဝကိုနားလေဖို့ပဲလို့လားဆယ်တန်းအောင်ဘွဲရပညာတက်ဖြစ်ပြီးတော့မှာကိုဘွားကိုနားမလည်ပဲအောက်ခြေလွတ်နေတဲ့သူတွေတပုံကြီးပဲလူကဘာမှမဟုတ်လူကကြည့်တော့ဘာမှမဟုတ်ဘူးအောက်ခြေလွတ်နေတာတပုံကြီးပဲဟုတ်ပြီနော်လူကကြည့်လိုက်တော့ဘာမှမဟုတ်ဘူးနော်တရက်နေလို့တပေါင်းတော့မရှာနိုင်ဘူးတစ်လနေလို့သုံးသိန်းတော့မရှာနိုင်သေးဘူးညံ့ကြွညံ့ကြွတယ်ကိုကိုကိုပြန်မင်းပြိတ္တညာကိုကိုကိုပြန်မင်းအဲ့တော့ဆယ်တန်းအောင်ဖို့မလိုဘူးကိုဘွားကိုနားလည်ဖို့လိုအပ်တယ်အဲ့အရင်အရေးကြီးတယ်နော်ဆိုင်ဝမ်ဘာဖြစ်နေလဲဆိုတာစိတ်မဝင်စားနဲ့ဆိုင်ဝမ်ကသူ့ဘဝနဲ့သူသူ့ပြိတ္တနဲ့သူသူ့ဝင်ဝင်နဲ့သူတလားတလားကိုယာနဲ့ချီပြီးဈေးရောက်ရတယ်ဝင်နေကတော့လည်းငွေတွေကတလားတလားတိတ်ကိုယာချီတယ်နော်ပြောပြတဲ့ဆရာဆိုင်ဝမ်ရှင်ကြောင်ညာလက်ခံသေးလားကြောင်ညာလေးအချင်းလို့ပါတွန်းရည်ကြီးတဲ့ဟောကွာလားအကောင့် profile လိုက်ပေးပါဦးအော် profile line နေပါလေခဏလေးပါเนาะ account အစ်စ်လားမထော်မနန်းလားဆိုတာကြော်ညာလက်ခံပေးပါလေเนาะ license ကြော်ညာများကုန်ပစ္စည်းကြော်ညာများပြီးတော့ brand ကြော်ညာများအမျိုးမျိုးပေါ့เนาะဒါဆရာဆိုင်ဝမ်ရဲ့ခုံတိတ်ခါကိုမထိခိုက်စေတဲ့ကြော်ညာတွေလက်ခံပေးပါလေခင်ဗျလောင်းကစားအတွင်းရင်ပေါ့เนาะဟုတ်ကြော်ညာလေးလက်ခံပေးပါလေလောင်းကစားကြော်ညာတွေတော့ကျွန်တော်လက်မခံပါဘူးခင်ဗျဟုတ်တနိုင်ငံလုံးရဲ့ရှေ့မှာကျွန်တော်ရိုးသားစွာနဲ့ပွင့်လင်းစွာနဲ့ကျွန်တော်ဝန်ခံပါတယ်။လောင်းကစားကြော်ညာများ၊ဘောလုံးပွင့်ကြော်ညာများ၊ဂိမ်းကြော်ညာများ၊ဥပဒေနဲ့မလွတ်ကင်းသောကြော်ညာများ၊အများပြည်သူလူအများလက်မခံသောကြော်ညာများကျွန်တော်လက်မခံပါဘူးခင်ဗျ။ကျွန်တော်လိုက်မှာတရားဝင်ကြေညာပါတယ်။ပြည်သူတွေရဲ့ရှေ့မှာပဲကျွန်တော်ကြေညာပါတယ်။ဟောကလည်းညာကျေးဇူးတင်ပါတယ်။ကျွန်တော်ကိုကြော်ညာတကယ်လာရောက်လာအပ်နိုင်တဲ့เนาะလုပ်ငန်းရှင်ဆိုလို့ရှိရင်ကျွန်တော်ကိုကြော်ညာ join ခဲ့အတွက်ကျွန်တော်လေးစားစွာကျေးဇူးတင်ပါတယ်เนาะပြည်သူလက်မခံတဲ့ကြော်ညာများကျွန်တော်လက်မခံပါဘူးခင်ဗျာအထူးသဖြင့်လောင်းကစားကြော်ညာများเนาะ FTA ထောက်ခံချက်မရထားတဲ့ကြော်ညာများလောင်းကစားကြော်ညာများဘောလုံးပွဲကြော်ညာများဂိမ်းကြော်ညာများเนาะပြီးလို့ရှိရင်ဥပဒေနဲ့မလွတ်ကင်းတဲ့ကြော်ညာများအများပြည်သူလူအများမကြိုက်တဲ့လက်မခံတဲ့ကြော်ညာများပြိတ္တမကြိုက်တဲ့ကြော်ညာများဟုတ်လားအော်နော်နော်ကျွန်တော်လက်မခံပါဘူးနော်ဒါတခါလဲကြင်ညာပေးတာပါနော်အလန်းပေးသလိုလဲဖြစ်တာပါနော်အလန်းပေးသလိုလဲဖြစ်တဲ့အတွက်နော်ကျွန်တော်တခါလဲကြင်ညာလိုက်ပါလေ client ရဲ့အမြောက်လဲကျေးဇူးတင်ပါတယ်နော်အဲ့တော့ပြိတ္တလက်မခံတဲ့လောင်းကစားကြော်ညာများအထူးသဖြင့်လောင်းကစားကြော်ညာများဂိမ်းကြော်ညာများဘောလုံးကြော်ညာများနှလုံးသုံးလုံး 2D 3D ကြော်ညာများလုံးဝလက်မခံပါဘူးခင်ဗျာ။အားတွေ့လေလား။ဘောက်တင်ခုမှခုမှဖွင့်လာ။6မိနစ်ပဲရှိသေးတယ်။6မိနစ်ပဲရှိသေးတယ်။လက်ပန်းချလိုက်တော့။နော်
အဲ့တော့ကိုဟာဘာလဲဆိုတာကိုကူကိုတခါတလေမှာ online မှာစက္ကန့်ပိုင်းအတွင်းမှာမြင်ရတယ် online မှာကိုကူကိုလည်းတိအောင်ပြရတယ်အဲ့တော့နော်တိခံမှုဆိုတာပြောပြပါမယ်အတိုင်းတာရှိပါတယ်နော်တိခံမှုဆိုတာအတိုင်းတာရှိပါတယ်မြတ်စွာဘုရားလည်းမဟုတ်ဘူးရဟန္တာပုဂ္ဂိုလ်လည်းမဟုတ်ဘူးပုထုဇဉ်လူသားပါအတိုင်းတာရှိပါတယ်ဘောင်ထဲမှာတိခံပေးပါတယ်နော်ဘောင်ထဲမှာတိခံပေးပါတယ်လူသားဖြစ်တဲ့အတွက်ပရိသတ်များလည်းကြီးရှုနေတယ်ပရိသတ်များလည်းဘောင်ကျော်လာလို့ရှိရင်လည်းအိမ်ပေါ်တက်ပြီးပါဆွဲချနေတာကိုတိခံမလားနော်အိမ်ပေါ်တက်ပြီးပါဆွဲချနေတာကိုတိခံနိုင်လားအဲ့ဆိုကျွန်တော်ရင်လာပြီးပါချကြည့်အောင်အိမ်ပေါ်လာတက်ပြီးတော့ပါဆွဲချနေတာကိုယ်ပါရီလာရိုက်နေတာသမင်းကြီးဆောက်ဆွဲပါရီလာရိုက်နေတာတိခံလိုက်ပါအဲပါလာချနေတာလေအိမ်ပေါ်ထိတိခံလိုက်ပါဟင်ရလားအဲ့ဆိုကျွန်တော်ရင်လာပါချကြည့်အောင်ကျွန်တော်ရင်သုံးလာရိုက်မယ်လေပါလက်နဲ့ကျွန်တော်လက်နဲ့ရိုက်မှာမဟုတ်ဖက်လက်နဲ့ဆောက်မှာကျွန်တော်စီးတဲ့ဖက်လက်နဲ့ရိုက်မှာကျွန်တော်ရင်သုံးလာရိုက်ကြည့်မယ်လေဟလာပြိတ္တများခံစားကြည့်နော်ကိုချင်းစာကြည့်နော်သူများကိုကြတော့တီးခံလိုက်ပါတီးခံလိုက်ပါဆိုအဲ့နေရာမှာကိုဝင်ကြည့်ကြည့်ကိုချင်းစာတရားမြန်မာလူမျိုးတွေကိုချင်းစာတရားနော်ကိုချင်းစာတရားအရင်ရေးကြည့်တယ်တိခတ်လိုက်ပါမလေးဒါလေးပြောလာငါတိခတ်လိုက်ပါအတိုင်းတာရှိတယ်လေတိခတ်တဲ့နေရာမှာအတိုင်းတာရှိတယ်လေဟုတ်လားကိုအိမ်မော်တက်ပြီးပါလာချနေတာကိုတိခတ်အမှားလားအဲ့ဆိုအရင်ရိုက်ခံကြည့်တယ်ကျွန်တော်စီးတဲ့ဖက်နဲ့လာချမယ်ခုဟုတ်မလားနော်ဖက်နဲ့တရံ၄သိန်းလောက်ရှိတယ်စီးဝယ်စီးထားတာလာချမယ်တိခတ်ပေးလေကျွန်တော်အရင်ဆုံးပါလာချမယ်တိခတ်ပေးကျွန်တော်ရိုက်ချင်တယ်ไอ้ติ๊กแค่ติ๊กแค่ไล่ป่าลูกเปล่าเนี่ยดูดิโจนอยังอย่างงั้นล่ะป้าฉะมั้ยไอ้ไก่หายอ่ะกูจิ้นสาเตียเนาะยังอี้จี้ดิตะล่ะပြောจินน่ะก็ติ๊กแค่ผู้มาเนี่ยอไตดาရှိတယ်บောင်ရှိတယ်ตะล่ะเนาะถ้าပြောပြတာเนาะย้ายနေတာလည်းမဟုတ်ဘူးซွာနေတာလည်းမဟုတ်ဘူးလူသားအားလုံးဒီစိတ်နဲ့ကြည့်မယ်လူတိုင်းမှာစိတ်ရှိတယ်ကျွန်တော်တို့လူသားအားလုံးမှာအကုန်လုံးကစိတ်ရှိတယ်ကိုတော်ဒေါသထွက်သေးလို့ရှင်သူဆိုရင်ရောဘယ်လိုနေမလဲခန်းစားကြည့်ကိုချင်းစာတရားသိအရေးကြီးတယ်ကျွန်တော်တို့ကိုချင်းစာတရားသိအရေးကြီးတယ်နော်ဆယ်တန်းအောင်မလို့ဘူးကို့ဘဝကိုနားလည်ဖို့လိုတယ်အလိုက်တည်တာမဟုတ်တော့ဘူးဒါဆိုင်ဝမ်ရဲ့စကားဆယ်တန်းအောင်မလို့ဘူးကို့ဘဝကိုနားလည်ဖို့လိုတယ်သူများဘာဖြစ်နေလဲစိတ်ဝင်စားနေအဲ့ဒါအရေးမကြီးဘူးနော်ကို့ဘဝတနေ့တာဘလောက်ကုသိုလ်တွေရပြီလဲကို့ဘဝတနေ့တာဘလောက်ဝင်ပြီလဲပတ်စံဘလောက်ရှာနိုင်ပြီလဲဒါအရေးကြီးတယ်ဆယ်တန်းအောင်မလို့ကို့ဘဝကိုနားလည်ဖို့အရေးကြီးတယ်အတင်တို့အဲ့တော့အရေးကြီးတယ်နော်အရေးကြီးတယ်နော်အဲ့တော့ဓမ္မမိတ်ဆွေခုန3000ခရော့တဲ့တခါလဲတစ္ဆာဆိုပေးမယ် record လေးယူလိုက်ပြီလားပေးပြီလားပေးရတော့သူကမမ်မီမီယူပါတာမွေတာမွေရနော်တစ္ဆာတခါလဲဆိုပေးပါမယ်နော်ဆရာဆိုင်ဝိုင်းကိုပန်းဝါနွားတို့ဝင်ဝင်ပတိဒိဋ္ဌံစိတ်တာအစင်ပြေတယ်တဲ့ဆရာကို3000ချက်ခရော့ပါတယ်နော်ပန်းဝါနွားတို့ငွေဝင်ပရင်းစိတ်တာအစဉ်ပြေတဲ့အတွက်ဆရာဆိုင်ဝမ်းကို3000ချက်ခရော့ပါလေเนาะတစ္ဆာဆိုပေးပါမယ်အဲ့တော့ငွေလိန်စားနေတယ်ဆိုတဲ့เนาะစိတ်ထားပိုင်ဆိုင်ထားသောလူသားများเนาะပြီးတော့ကိုကတာဘာမှမဟုတ်တာသူများတစ်ဖက်သားကိုရတယ်ဒေါ်လေးလက်အောင်ရေးကျေးဇူးတင်ပါတယ်ဓမ္မမိတ်ဆွေဆရာရဲ့ fan အစ်เนาะဒေါ်လေးလက်အောင်ကလည်းเนาะအောင်မြင်သွားတာเนาะဆရာရဲ့ဒိဋ္ဌံနိလန်းကိုဝင်ရောက်ပြီးတော့အောင်မြင်သွားတဲ့ဓမ္မမိတ်ဆွေတို့လည်းဆရာဝဲကမ်းပါကြိုးဆိုပါတယ်မင်းထွေးထွေးမင်းမင်းထွေးထွေးကြိုးဆိုပါတယ်เนาะဆရာရဲ့ယောဂီเนาะအဲ့တော့เนาะကို့ဘဝကိုနားလည်ဖို့လိုတယ်ဟုတ်ပြီเนาะเนาะဘာဆရာလဲခရော့ခရော့လီးဆရာလားဘာဆရာလဲเนาะမင်းကဘာဆရာလဲဘာတက်လို့လဲဆိုတော့တက်တည်ကြီးကြည်လေเนาะမနာလိုတဲ့သူများတိုက်ခိုက်တဲ့သူများเนาะကွန်ပက်တီတာများလုပ်ငန်းသူများစီးပွားသူများနော်လီးဆရာလားဘာဆရာလဲလို့စဲတဲ့သူများနောက်ချောင်းကိုလိုက်ကြည့်လိုက်ငါဘာကောင်လဲဆိုတော့နောက်ချောင်းလိုက်ကြည့်လိုက်အောင်ဟုတ်ပြီနော်အဲ့တော့ငါလောက်တော့ငါလောက်တိငါလောက်တက်ငါလောက်ငွေရှာနိုင်ပြီဆိုမှငါ့ကိုလာတိုက်ခိုက်ပါဟုတ်ပြီနော်ကွန်ပက်တီတာတွေကိုပြောတာနော်မနာလိုတဲ့သူတွေကိုပြောတာဟုတ်ပြီနော်ငါလောက်နာမည်ကြီးပြီလားငါလောက်ငွေသိန်းကိုဂျာနဲ့ချီပြီးရှာနိုင်ပြီလားငါလောက်နာမည်ကျော်ကြားပြီလားနာမည်ကြီးပြီလားနော်ဘလို့ပဲတိတိရိုင်းချင်းနဲ့ပဲတိတိရင်ချင်းချင်းနဲ့ပဲတိတိဆရာနဲ့ပဲတိတိဘလို့တိတိငါလောက်နာမည်ကျော်ကြားပြီလားကိုကိုရဲ့ဘဝကိုကိုအရင်သုံးသပ်ပါငါအကြောင်းစိတ်ဝင်စားနဲ့
เนาะအဲ့တော့ကွန်ပက်တီတာတွေကိုပြောတာเนาะမနာလိုနေတဲ့သူတွေကိုပြောတာเนาะငါဘွားနေငါตายရတယ်ငါဘွားနေငါအောင်မြင်တယ်ငါတော့စိတ်မပူနဲ့เนาะငါမှာတပည့်တပန်းနေနေငါနေနိုင်နေစားနိုင်နေဝတ်နိုင်နေတောက်နိုင်နေเนาะဖလန့်ဖလန့်တွေငါဝတ်နိုင်နေဟုတ်ပြီเนาะပြောချင်တာမနာလိုနဲ့မနာလိုမဖြစ်နဲ့စေတန်းအောင်ဖို့မလိုဘူးကိုယ့်ဘဝကိုကိုနားလေဖို့လိုတယ်ကိုယ့်ဘဝကိုကိုနားလေโอเคเนาะတစ္ဆာဆိုပေးပါမယ်မိမိဟလာနာမည်။မိမိ။ဟုတ်။မင်္ဂလာပါ။မမီမီအကောင့်ပိုင်ရှင်မှာနိဗ္ဗာန်ဆိုဆရာဆိုင်ဝန်အားအတိတ်ချံအောင်မြင်သွားသည့်အတွက်ဉာဏ်ပူဇော်ကအလူတော်ငွေ3000ကျပ်ခရော့တီမှာမှန်ကန်ပါသည်ဤမှန်ကန်သောတစ္ဆာစကားကြောင့်နိဗ္ဗာန်သို့အထောက်ပံ့ဖြစ်ပါစေ။ ချိန်မဲ့ခလုတ်နောက်ဆုတ်ပါစေ။ လာမဲ့ဘေးဝေးပါစေ။အတိုက်အခိုက်အနောက်ရှက်များပိန့်ကြာရွက်ပေါ်ရေမတင်တဲ့ကဲ့သို့ကင်းစင်ပပျောက်ပါစေ။အဘေတကားပိတ်ပါစေ။ចောင်းဓာယိကအလူဓာယိကចောင်းဓာယိကမှအလူဓာယိကမှမျက်မှောက်ဖြစ်ပါစေ။စိတ်ချမ်းသာကိုယ်ချမ်းသာသာသနာပြုနိုင်ပါစေ။အဘေတကားပိတ်ပါစေ။နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ပါစေ။သာဓုသာဓုသာဓုပြောနေရင်လည်းအောင်မြင်တာเนาะပြောနေရင်လည်းတာမွေမမမီမီအကောင့်ပိုင်ရှင်ဖြစ်ပါတယ်ဆရာဆိုင်ဝန်ရဲ့အဋိဋ္ဌံနီလန်းလေးတွေကိုအောင်မြင်သွားတဲ့အတွက်အလူတော်ငွေညံပူဇော်က3000ကျပ်ခရော့တာဖြစ်ပါတယ်ဆရာဆိုင်ဝန်ကเนาะဒါကြောင့်မလို့တခြား900သားသမီးယောဂီသူတော်စင်များကလည်းဆရာဆိုင်ဝန်ရဲ့အဋိဋ္ဌံနီလန်းလေးတွေကိုဝင်ရောက်ခြင်းနဲ့ဆရာရင်ဆရာရဲ့အဋိဋ္ဌံเนาะနိဗ္ဗာန်ပစ္စည်းလေးတွေဆရာဆိုင်ဝန်ရဲ့နိဗ္ဗာန်ကုန်ပစ္စည်းလေးတွေဆရာဆိုင်ဝန်ရဲ့အတော့အစွမ်းထက်တဲ့ငွေဝင်ပတိလေးတွေနော်ပြီးလို့ရှိရင်ငွေဝင်ခေါင်းလောင်းလေးတွေမှာကျင်နေဆရာကြီးအဋိဌာန်လည်းဝင်ရောက်ချင်ပါတယ်ဆိုတော့ဓမ္မမိတ်ဆွေဂျော့ဂီသူတော်စင်များအတွက်လင်းလေးကောက်မှရှင်မင်္ဂလာပါခင်ဗျာအန်ဒီကြီးနော်ဂျူဂျူအင်ဂျင်ကြီးမင်္ဂလာပါဝင်ရောက်ချင်တဲ့သူဆိုတော့ဓမ္မမိတ်ဆွေများအတွက်ဆရာကနေဆရာရဲ့အဋိဌာန်နီးလန်းတွေကိုလေးလေးစားစားယုံယုံကြည်ကြည်ချစ်ချစ်ခင်ခင်စီကံတကြနဲ့ဆရာတင် जा ပေးနေပါပြီနော်ဆရာတင် जा ပေးနေပါပြီဆရာကလည်းအခုပညာနောက်ထပ်တစ်ဆင့်ထပ်တက်ပါပြီเนาะပညာဆရာရဲ့ပညာပါရမီနဲ့เนาะပညာပါရမီနဲ့เนาะဒီမြင်းမြင်းအချိန်နေပညာပါရမီနှစ်ခုပေါင်းပြီးတော့မှနောက်နောက်မှဟုတ်ကဲ့ပါလင်းလင်းရေမင်္ဂလာပါနောက်နောက်မှဆရာဆိုင်ဝိုင်းကเนาะလိုအပ်တဲ့အဆောင်အစီရင်ရေတရားတွေเนาะညံပူဇော်ကတောင်းပြီးတော့မှတန်ရာတန်ချင်းညံပူဇော်ကလည်းဆရာကစီစဉ်ဆောင်ရွက်ပေးတော့မှဖြစ်ပါတယ်เนาะနောက်ပိုင်းကြမှာเนาะခုတော့မဟုတ်သေးဘူးဆရာရှင်းယူနေတော့เนาะတင်နန်းတက်နေတော့ဆရာရဲ့ပညာအာယုံပါရမီနဲ့ကျင့်စဉ်ပါရမီနဲ့ပါရမီเนาะပါရမီเนาะမွေးရပါပါတဲ့ပါရမီเนาะပါရမီနဲ့ပညာတင်ထားတဲ့ဆရာတယောက်စီကနေပညာတင်ထားတဲ့ပညာနဲ့ပေါင်းပြီးတော့မှဆရာဆိုင်ဝန်ကနေပြီးတော့เนาะခொနည်းသားသမီးအတွက်တထောင်တန်နေရကနေအဆောင်အစီရင်ရတရားတွေဆရာစီရင်ပေးတော့မှဖြစ်ပါတယ်เนาะမကြခင်မှာเนาะအခုတော့မဟုတ်သေးဘူးเนาะအဲ့တော့အတခိုက်တွေလည်းအများကြီးခံရတယ်အနောက်ဆက်တွေလည်းအများကြီးခံရတယ်နော်ဝေဖန်ခြင်းတွေကဲ့ရဲ့ခြင်းတွေလီးဆရာလားဘာဆရာလဲအောက်တန်းစားဆရာလားအမျိုးမျိုးတုံရတယ်အမျိုးမျိုးခံစားဆန်စားရတယ်အဲ့တော့ဒါပေမဲ့အချိန်တိုင်ရင်ဘယ်သူဟာဘာဆိုတာတဲတဲကွယ်ကွယ်သိသွားမှာပါအချိန်ကစကားပြောပါလိမ့်မယ်လုံရက်ကစကားပြောပါလိမ့်မယ်အချိန်ကစကားပြောပါလိမ့်မယ်ဘယ်သူဟာဘယ်လိုတတ်မိုးရှိရဲဆိုတာလုံရက်ကတတ်တည်ပြသွားပါလိမ့်မယ်နော်ကျေးဇူးများတင်ပါတယ်ဒီနေ့ညလိုက်ကလေးမှာเนาะနှစ်နာရီအောင်ဖြစ်သွားပြီကျေးဇူးများတင်ပါတယ်เนาะနိဗ္ဗာန်ကုန်ပြီမှာမယ်ဆိုလို့ရှိရင် Messenger လေးကိုလာရောက်ပြီးတော့မှမေးမြန်းပေးပါအောင်တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဆရာဆိုင်ဝန်စိတ်ချမ်းသာစွာဆောင်ရွက်ပေးပါတယ်ဆရာရဲ့အဋ္ဌကထာကိုလည်းဆရာကနေတင်ကြားပေးနေပါတယ်လုံးဝယနေ့အချိန်ထိမေတ္တာနဲ့အခမဲ့ပါเนาะမေတ္တာနဲ့အခမဲ့ပါပရိလေးပါမိုင်းဖုံးဆရာတော်ဘုရားကြီးရဲ့
ကျေးဇူးတော်ရှင်မိုင်းဖုန်းဆရာတော်ဖျားကြီးရဲ့ပရိလေးဖြစ်ပါတယ်เนาะဒါတော့ဟုတ်ကဲ့ပါเนาะအဲ့တော့เนาะဆရာဆန်းဝန်းရဲ့နိဗ္ဗာန်ကုန်လေးတွေလည်းမှာခြင်းနဲ့ယုံကြည်တယ်ဆရာဆန်းဝန်းရဲ့အဋ္ဌံကျင့်စဉ်တွေလည်းကျင့်ကြံပါလေဆိုတော့ယောဂီများဖိတ်ခေါ်ပါတယ်မနက်ကြလို့ရှိရင်လည်းနှက်ဖွက်ထားတဲ့အဋ္ဌံတော်ကြီးကိုတေးတေးချာချာပြန်ပြောပေးမှဖြစ်ပါတယ်เนาะမနက်ကြလို့ရှိရင်เนาะနှက်ဖွက်ထားတဲ့အဋ္ဌံတော်ကိုပြန်လည်ဝင်မြပေးပါမယ်เนาะကျေးဇူးတင်ပါတယ်အားလုံးပဲငွေတွေဝင်ကြပါစေစီးပွားတက်ကြပါစေငွေတွေဝင်ကြပါစေစီးပွားတက်ကြပါစေငွေတွေဝင်ကြပါစေစီးပွားတက်ကြပါစေကောင်းခြင်းမင်္ဂလာအဖျားဖျားတွေဒုက္ခအဖျားဖျားတွေကြုံတွေ့ကြပါစေထိမဲ့ကလုံးနောက်ဆုံးပါစေလာမယ့်ဘင်းဝေးပါစေလို့ဆုတောင်းပေးပါတယ်ကိုကိုကိုဘလော့ထားတဲ့အရာတွေမကောင်းတဲ့စိတ်တွေမကောင်းတဲ့အရာတွေကောင်းတဲ့အတွေ့ခွာချနိုင်အောင်ကြိုးစားပါ Universe စัจ java ဝါဒကြီးနဲ့ချိတ်ဆက်ပါနော်တင့်ကိုတင်ယုံကြည်မှုထားပါတင့်ဘဝအောင်မြင်ခြင်းနဲ့တင့်ဘဝပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်တင့်ကိုတင်တင့်စိတ်တင်တင်အရင်ဆုံးပြောင်းလဲပါတင့်စိတ်ကိုပြောင်းလဲလိုက်ပြီးတင့်ဘဝကိုတင့်ရဲ့ခံယူချက်ကိုတင်ပြောင်းလဲလိုက်ပြီးဆိုလို့ရှိရင်တင့်ဘဝဟာအောင်မြင်လာမှာပါပဲယုံကြည်ချက်ထားပါမိမိကိုယ်ကိုယုံကြည်ချက်ထားပါနော်ဆရာဆိုင်ဝန်းဒီနိဗ္ဗာန်သောဆရာဆိုင်ဝန်းဒီခொနည်းသာသမီတွေရဲ့ဘဝအောင်မြင်ရာတုံ့တက်ချောင်းကိုလည်းဆရာကဘဝတုတ္တတွေလည်းဝင်မြပေးနေတယ်အပေတကားပိတ်စေဖို့အတွက်သမထနဲ့ဝိပဿနာလမ်းကြောင်းတွေကိုလည်းဘုဟုတုတ္တနဲ့ပေါင်းပြီးတော့မှဝေမျှတင်ကြားပေးနေတဲ့နိဗ္ဗာန်သောဆရာဆိုင်ဝန်ဖြစ်ပါတယ်เนาะမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်เนาะဆရာဆိုင်ဝန် live stream တွေလည်းလက်ခံပေးပါတယ်ကုန်ပစ္စည်းကြော်ညာတွေလည်းလက်ခံပေးပါတယ်เนาะဥပဒေနဲ့မလွတ်ကင်းတဲ့ကြော်ညာတွေလောင်းကစားကြော်ညာတွေပြည်သူမကြိုက်တဲ့ကြော်ညာတွေရဲ့လွယ်လို့ဆရာဆိုင်ဝန်ကျန်တာလေးတွေကုန်လက်ခံပေးပါတယ်เนาะကျေးဇူးတင်ပါတယ်ခင်ဗျာ